哦，现在是三十个，还跟人家没有恋爱，就是问问。你刚表达，我刚表达，你辛苦了。你我比较辛苦了，你跟人家没有，我就是问问，对不对？我慢了，你也慢了，慢了，喏。他他妈平压呢，你有保险辛苦，你哪个了？你老表啊，交的那么不补，花的那么不补。那是俺爹妈叫俺老娘俺们不掉，俺先把你那不那皮皮来没有的还，不不。俺老没来吧 ？Freedom of Myanmar 今年嘛就收来过来，内政的领土的领导呢，电视边嘛撇了多家，就那今年我是 screen 老差不当数表示，那个去年当在家里头，我要继续累了尾巴当在家帮个娘，俺老我特别接受的嘛嘞。我老骗你的，给上你的股变标了嘛？买了，还便宜了那些没流行呢。哦，标没说，皮克的给上的功劳变标变起来。哟，古特提，哦，古瓦提罗，哦，老詹姆都是老马功劳，大面皮哟。都给的哈里啊，我爸妈没匹配呢，哎，六六那边，那里啊哦，喏，那么木啊的嘛，你们那里点多点啊，就那我爸来哎的话，哦，等下把匹配呢，匹配呢，我过来拿的，就讲，好了，那就讲的喏。这么大，这么一千万的庙，搞起来也有麻痹。我等下两路被到了一块干嘛都那么看。马阿拉达三两路建立嘛，那边建立把地卡家的那边来别的，哎呀，没得给别人拿手的。都阿爷爷就说个黄土的，每个人来比眼偏的，阿的路都你来有麻痹的，别来路线，他来别他妈的要不死。就那么那样都就那爸妈别人，哎，奥利这么就那样，喏。喏，哎，搞嘛的说的，喏，但你到了伊嘛不留外不留撇来的海嘛，喏，伊喏不得亚嘛你也留嘞，人家嘞喏，不得亚怕的嘛先老呢，你到了伊嘛未免闹先的留，就喏来回了，就喏爸妈表扬嘛，喏，哪里表扬？南某某留的哈里呀，就喏表扬，哎，的话给你有好过的，给你有好搞的哦，就喏不留撇留要来呀啥味，就喏跟我啥时候先表扬？喏，确实啊，今朝个跑来说，今朝牛表表现安尼比哦，小那个今朝硬地嘛，从那零看来着，今朝不是在来下来着，今朝雷给搞要了，雷给搞要着，喏，今朝嘞，今朝啊，牛皮匠他妈说，三亚三亚快的啵，喏，哎，今朝你过来讲了哇，哈，过去二片雷给搞嘛细的，俺都懒得改，过去细多加呀，昂手表，俺们今朝翻的来细，今朝先说来着，啊，功劳要了，今朝老板都上面了，功劳，喏。谢谢那一道，一些嘛叫弄啥，表情表情也严肃了。哎呦，叫那李哥哥，幺哥，李哥哥要得干嘛？叫那你也来了，来了咯，给本地人在家门嘞，提供你表了，表了，刚才把表来说，过一点，叫那罗哥们罗店长在前嘞，你们哥们罗店长你起来啊说，啊看对嘞，然后给和，哦，我刘表妹说。哎，的话，不打包都搞嘞，在哪里了嘞？喏，比如的高脚的、青年的，哎嘛是的，小胖的，都是外国的话嘞，在哪里了嘞？咱们哎，在哪在哪？西安那边个，浦项那个，浦项不要拿来说了 ，B C 啊，不就泥塑面耶，玻璃盖，这个盖够蛮多，哎呀，够蛮多，在哪？在没？对面说：“哎，哥们，你那他妈的太彪了！这个高头里哥们，你呀，玩的彪了！这哥们，喏，高头里哥们，喏，高头里哥们，喏，你高头里阿米那么帅，喏，你开野马戏的高头里哥们，喏，他是变牛会马戏了。对，大部分都把路啊，多阿边，老奶奶、老爷爷当了，
ตั้วเปียลงနိုင်เนี่ยเตียแท้เนี่ยตั้วเปียอ่ะตัดเซนนี่ลงนี่เนี่ยกุมานโดริโอပြောတာตะแกเกมมาไล่กุมานโดตัดจี้ရှိတယ်အဲ့တော့ဒီกุมานโดရကြတော့ตัวแกกุมานโดအဓိကကြတော့ကိုယ့်ရဲ့สกอตတစ်ခုခုကာဝါလုပ်ပေးရတာအသက်အနေကိုကာဝါလုပ်ပေးရแกกุมานโดအဲ့တင်တာဒါပေမဲ့แกกุมานโดပြင်မယ်ပုံမှန်တန်းန်းစင်းနေထတ်တော့အများကြီးစတယ်ဟုတ်တယ်မဟုတ်တယ်ဟုတ်တယ်เนาะအနာလေးကျွန်တော်စကားပြအောင်ပြောအောင်မယ်။ဘာမှကျွန်တော်မေးရဟိုကမပြောနိုင်ဘူးเนาะ။အဲ့တော့အဲ့တင်တာကိုတော့တက်တာ။အဲ့မှာလေးကပေါ်ရှိရင်ဂျေးတကွန်စခန်းပေါ့ပြောရမယ်ဆိုနှစ်ခုရှိတယ်။နော်။ PDF တွေကိုတင်တာ။အခုတော့ပြောလို့ရမယ်။အဲ့တော့ကတော့ PDF ရှိမှတည်တာမှဆိုလို့ AO တွေမပြောပါနဲ့ဆိုကျွန်တော်တားရတာ။ဒါမဲ့အခုကတော့အကုန်လုံးလည်းသိပြီလေ။စစ်ပွဲလည်းအများကြီးဖြစ်သွားပြီဆိုကျွန်တော်ပြောပြလို့ရရင်เนาะ။ဂျေးတကွန်စခန်းမှာအပိုင်းနှစ်ပိုင်းရှိရ။အပေါ်စခန်းအောက်စခန်းရှိရ။အကုန်လုံးဂျေးတကွန်စခန်းထွက်တဲ့6ခွင့်ကPDF ဆိုတည်ဘော့စကမ်းမှာကက်ကွန်မန်ဒိုတည်တန်းတင်တယ်နော်ကွန်မန်ဒိုတင်တန်းတင်တယ်အော့စကမ်းမှာကျတော့ PDF တင်တန်းဆင်းတယ်အဲ့မှာအော့စကမ်း PDF မှာရောအပေါ်တင်တန်းမှာရောကျွန်တော်ညီအများကြီးရှိတယ်အဲ့တော့ကျွန်တော်ကဒီအဲ့စကမ်းဂုံးကိုတွားပြီးတော့စေးဝါးတွေပဲဖြစ်ဖြစ်စေးဝါးဆိုတခါတခါကျွန်တော်ထောက်ပေါ်20ဘို30ဘို30ဘို30เนาะအများကြီးပို့တာနော်ကဲထားပါလားအဲ့တော့ကျွန်တော်ကဘာလဲဆိုတော့ရင်ချက်တာကျွန်တော်လည်းဝါသနာပါတော့အမဲလည်းအမဲသားရင်းနေတော့ချက်ချွေးလိုက်ဝါရီချွေးလိုက်အကုန်လုံးကျွန်တော်ကတက်တက်ပြီးတော့ချွေးပေးတယ်ကျွန်တော်ကအဲ့မှာထောက်ဖို့လုပ်ပေးတယ်အဲ့မှာဘူရှန်းတို့ကဘာပြောလဲဆိုတော့ဒါသူလာတင်ပေးတယ်ဆိုတာကသူဆရာတင်နန်းဆရာเนาะတင်နန်းမှုအနေနဲ့လုပ်ပေးတယ်ဆိုတာကဘူတာဘောသူ့ကိုအကူအညီတောင်းလို့ပါတာဘောကဘယ်လိုအကူအညီတောင်းလဲဆိုတော့ဘူရှန်းမင်းဘူကျုံနေဆိုးမြလည်းကြားသွားတဲ့အခါမှာမင်းကဘူကျုံနေတာမြန်လှမ်းခေါ်လို့သွားတဲ့လမ်းမှာငေါ့ရှီအဖြတ်သွားမှာငါတို့ကိုယ်တိုင်ကားစီစီနေပဲဒါမဲ့ရောက်ပါရေငါတို့စင်စင်နဲ့တင်တန်းကိုတော့မင်းတင်ပေးပါဦးဆိုတော့ तू ကလေးကပေါ်ရေကပေါ်စကမ်းမှာတော့ဝင်တင်နေရဆရာအနေနဲ့ဆရာအနေနဲ့ဝင်တင်လို့ပတ်စံအများကြီးရလို့လည်းမဟုတ်ဘူးအဲ့တော့ကရှားဖောင်တို့ကောင်းကြော်တို့ပို့တာကျွန်တော်မျက်စိရှိမှာဆန်အာလူစီငါတက်တာအဲ့လောက်ပဲကျန်တဲ့ဆန်ကောင်းတော့ဖွယ်ဘာမှမရှိဘူးအဲ့တော့အကုန်လုံးတော်လန်ရေးမှာလက်နက်ကင်နေအကုန်လုံးစရတဲ့အတွက်အကုန်လုံးတက်သားတက်နက်လေးပိုချမ်းကြီးမှာရှိတာပစ္စတိုနော်ပစ္စတိုမှာလက်လုံးပစ္စတိုတစ်လက်ရယ် AK တစ်လက်ရယ်16တစ်လက်ရယ်ဒါပဲရှိတာနော်ဒါပဲရှိတာအဲ့တော့အဲ့ဒီနေထားမှာကျွန်တော်ကထောက်ဖို့လုပ်ထောက်ဖို့လုပ်ပြီးနောက်ပိုင်းကျတော့ပိုချမ်းကဘာပြောလဲဆိုတော့ဒီလေးကပေါ်ရှိတကွန်စကန်ဆိုတာအားလုံးမှာလက်နဲ့မရှိဘဲနဲ့ PDF တွေကိုတင်တယ်တက်သိရင်ခဏလေးနိုင်ဝတ်တော့မကြဘူးတက်သိရင်စားစားတသိန်းကလေးတွေအများကြီးသိလိမ့်မယ်နောက်ဆုံး तू อ่ะရွေးရှားစစ်ကြောင်းတွားကြည့်တာပေါ့နော်အလဲဒေါနာဘက်ကိုတွားကြည့်တာအောင်မှာအဲ့အယူဂျီကဟို COC စပြီးတော့အစီအစဉ်နေတဲ့ရှားဖောင်တို့ကောင်းကြော်တို့อ่ะသူ့ကိုသူ့ချေလွာပေးပါဘာညာလောက်တာဘာကြောင့်ရွေးရှားစစ်ကြောင်းတွားရတာလဲဟို PDF ခေါ်ပြီးတော့ငါတို့ဒီမှာတစ်ခုခုအတိုက်ခံဘယ်ဘက်ကိုယူမလဲဆိုတာငါနေရာကြည့်တာလည်းမရဘူးအဲ့တော့ तू อ่ะလည်းစိတ်ပြတ်ကြပြီးတော့ကျွန်တော်ပြောကျွန်တော်တိုင်ကိုစည်းရေးနဲ့ကျွန်တော်တို့တက်ဖွဲ့လိုက်သွားကြတော့မယ်ဆိုတော့ကျွန်တော်ကဘာအစီအစဉ်ပေးရလဲတာဓာတ်တွေပြီးတော့ဟန်ကောကြိုင်တွေအကုန်လုံးမှယူနီဖောင်းတွေအကုန်လုံးအပြည့်စုံအစီအစဉ်ပေးတယ်အဲ့ဒီတုန်းကအဓိကအဲ့ရတွေလှူတာတော့ Friday လှူတယ်တောက်လျှောက်သူလှူတာကျွန်တော်ကအသားဟင်းကျွေးတာတို့ဘာလို့စေးဝါးပျက်စီးရေးပါရဲ့ကျွန်တော်ကမှားပြီးကျွန်တော်ပို့ပြီးတယ်အဲ့ဒီတုန်းကဘိုးတောက်တဲ့စကန်နဲ့ကျွန်တော်ကိုပို့တယ်အဲ့မှာပို့ရဆိုဘိုးတောက်တဲ့နော် COC တတ်တ်မတူဘူးကောင်းကြော်တို့ရှားဖောင်တို့ကမတူဘူးဆိုတော့အဲ့ကောင်းကြော်တို့ရှားဖောင်တို့ဖတ်ရတယ်ကျွန်တော်ပို့ရတယ်ဘိုတာဘောရှိတယ်ကျွန်တော်ပို့ရတယ်လေးကပေါ်ရေးရေးကွန်စကန်ကိုလည်းကျွန်တော်ပို့ရတယ်လေးခုရှိရကျွန်တော်အများနဲ့ကျွန်တော်ပစ္စည်းသွားသွားပို့နေအဲ့ PDF တွေလည်းတည်ရအခုကော်တူလေးအာမီမှာတခွဲခုဖြစ်နေတဲ့ Harry တို့ဘာကိုလဲအဲ့ဒီတော့ဘိုတာဘောတပည့်တွေအဲ့တော့ဘိုရှန်းကဟုတ်ပြီဒီမှာတင်တန်းနေလဲအကုန်လုံးဆင်းပြီတင်တန်းဆင်းတိုက်ပွဲမှာတော့မသစ္စာကြီးတိုက်တဲ့ခန်းနာမှာအကုန်လုံးကျွန်တော်အကျွေးမွေးလုပ်တယ်။တော့အဲ့တော့ကျွန်တော်စက်သားအလူနဲ့ပလာတာအကျွေးတယ်အကုန်လုံးတည်တယ်။အဲ့ PDF တွေအကုန်လုံးပြန်မေးကြည့်ကို0ဆိုတည်ကြပါနော်။အဲ့တော့ကျွန်တော်တို့ကအဲ့စခန်းနေပြီးရောဟိုးဘက်ဘော်ဒါလိုင်းအစွန်ထိသွားတယ်။ Oakland Key ကိုသူတို့ကအကုန်လုံးရွှေ့သွားတာအရင်ဟိုရှန်းသူ့ဟိုတပည့်သူ့တပည့်ကိုပြောငါဘောကျုံနယ်သားများရှိမှာတော်ဝင်သွားထမ်းဆောင်မယ်မင်းတို့လိုက်မလားလိုက်မဲ့တပည့်ရှင်လိုက်မလိုက်ချင်တဲ့တပည့်နေခဲ့ရှင်နေခဲ့လို့ရရဲဆိုကိုလက်ဟိုတစ်ခေါက်ကရွှေဖနက်ကိုလက်ပန်ဆယ်လို့လှူတဲ့ရွှေဖနက်ကိုလက်တို့ကကြံခဲ့တာအဲဘူရှန်းတပည့်အရင်
ပြန်မေးပြန်မေးဘုရားဘောရှိမှာခြံခဲ့တာကိုလက်ကသူ့အမျိုးသမီးနဲ့ကဲဟုတ်ပြီကျွန်တော်နေခဲ့မယ်ပူရှမ်းဆိုပြီးနေခဲ့တာနောက်ပိုင်းမှာရွှေမနှက်ကိုလက်တွေပဲအဲ့တော့တင်ချားခဲ့တဲ့တင်ချမ်းဟိုတင်ချားမှုဖြစ်တဲ့ဘူရှမ်းတပည့်တွေအများကြီးပဲ6ခွင်မှာခုဝင်ကြီးတဲ့ကောင်တွေတည်းမှာဘူရှမ်းတပည့်တွေပါတယ်အဲ့တော့ဘူရှမ်းတို့ကသွားဒါဥက္ကလခီကိုသွားတော်တော့ဥက္ကလခီကအဲ့တော့ KNDO ဟက်ကွာတာဗိုလ်ချုပ်နယ်သားများ suspension ကျနေရ။ဘာကြောင့်လဲဆိုတော့သူ့ကိုဒီအစကစနေပြီးကင်ယူတိုင်ထားတယ်။နော်။ထောက်လိုင်းရေးဆိုပြီးတတ်ထားတဲ့လူတွေရက်သားတတ်ပါတယ်ဆိုပြီးတော့သူ့ကို suspension ချတာ။ဗိုလ်ချုပ်နယ်ကနေပြီးတော့ပြန်ပြီးရွှေ့ထားတယ်။အဲ့တော့ကျွန်တော်တို့ကအဲ့အကြောင်းကြားတော့ကျွန်တော်ကစဉ်းစားတယ်။ဒါဗိုလ်ချုပ်နယ်သားများမှားလောက်တယ်မထင်ဘူး။ဒါရက်သားကိုတတ်တာမဖြစ်နိုင်ဘူး။စကစအသွင်ယူနေလူကိုတတ်တာဖြစ်နိုင်တယ်ဆိုပြီးတော့ကျွန်တော်တို့ကအဲ့လိုပဲတွေးတယ်။ရောဖြည့်တွေးတာလည်းဖြည့်ဖြည့်မဲ့တကယ်လည်းတွေးရဖြည့်တယ်ဖြည့်မဲ့အဲ့လိုမျိုးရှိတယ်။နော်။အာ okay ဟုတ်ပဲ။အဲ့တော့ကျွန်တော်တို့ကအဲ့မှာဘာဖြစ်လဲဆိုတော့လေးကီကောဟိုကျွန်တော်ချက်ချင်းမဆုံးခွာနိုင်သေးဘူး။လေးကီကောမှာကျွန်တော်ငှားနေတဲ့ဒုက္ခတဲ့အိမ်ကြီးရှိတယ်။ငှားနေရနော်။ဒုက္ခတဲ့အိမ်ကြီးဆိုတော့ပေးနေတာမဟုတ်ဘူး။ပိုင်ရှင်တွေကတတ်တတ်နိုင်ငံသားမှာတလောက်6000လောက်နဲ့ငှားနေရကျွန်တော်အိမ်မှာရေမရှိဘူးမီးမရှိဘူးရေကအနောက်မှာကျွန်တော်တို့အိမ်မှာ၄ကီကောမှာနေခဲ့လို့အကုန်သိတယ်တာလဘက်စားဝယ်ရတယ်ဝါးတိုင်တွေခြိုက်ပြီးတော့ကျွန်တော်တို့ကအိမ်ထဲကိုရေထည့်ရရေစီဝယ်ပြီးတော့နေရအပေါ်မှာတုံးရတာဆိုလာနဲ့เนาะ၄ကီကောကဖွင့်မျိုးနေတဲ့မြို့လည်းမဟုတ်ဘူးတကယ်ဟိုစစ်ပွဲကြောင့်ဂျုံဂျုံကြပြီးွားမှာဒုက္ခတွေကယ်ဆယ်ရေးနေဟိုအိမ်လေးတွေလှူထားတာအဲ့အောင်ဂျပန်လာလှူတာမေအောင်ဆန်းစုကြည်ကလက်ခံပြီးတော့သူအိမ်မှာအကောင်လုံးဆောက်လုပ်ပေးထားတဲ့အိမ်အပြားလေးရှိတယ်လေးကီကောအဲ့လိုကျွန်တော်နေကြတယ်အဲ့မှာလေးကီကောတိုက်ပွဲတွေပါအကောင်လုံးဖြစ်ပေါ့နော်အခုကော်ပိုရာတိုက်ပွဲမှာအရှေ့တန်းမှာခြားနေတဲ့24ဆော့24လို့ပြောအောင်လဲကျွန်တော်ကတငယ်ချင်း24ကြီးလည်းသိရကျွန်တော်ချောင်းအကောင်လုံးဘာကြောင့်သိလဲဆိုတော့လေးကီကောမှာစစ်ဖြစ်တာတော့မှကျွန်တော်တို့ကကြောက်ခတ်မှာရှောင်နေတဲ့အနေမှာဝက်တွေပါပေါ်ပြီးတော့ကျွန်တော်ပြန်ပြန်ကြီးထောက်ဖို့လုပ်တာအဲ့ဝက်တွေပါပေါ်တဲ့ကိစ္စတွေရောပြန်ပြီးထောက်ဖို့လုပ်တဲ့ဟာအဲ့ဒါတော့နော်ဖရိုက်ဒေးလောက်တာပါနော်အဲ့တော့ပြောရမယ်ဆိုရင်ဒီစော်ကားခံရတဲ့ကိစ္စရဲ့အကြောင်းဒါကျွန်တော်ပြန်ပြောပြတာပါကျွန်တော်လည်းဒါပြောရမလို့မနေ့ကလည်းမနေ့ကမတိုင်ခင်ဒီတပတ်လောက်တည်းကကျွန်တော်နာမည်ကပြန်ပါနေပါနေရဲ့အကြောင်းလည်းကျွန်တော်ပြောပြအောင်ကျွန်တော်တောင်းတောင်းဒီဟိုဒီအခုဖြစ်နေတဲ့ဟို main clay ရင်နဲ့ပတ်သက်တဲ့ဒါပေါ့နော်လိန်မြတ်ထုတ်မှုကိစ္စရဲ့ကျွန်တော်ကြားပါတယ်ဒါကျွန်တော်ဝင်းတော့မပါဘူးဒါသူတို့အရင်တော့ကဒါတို့အချင်းချင်းဒါတရားဟိုဟိုဘယ်လိုပြောမလဲရိုင်းရိုင်းပင်းပင်းနဲ့သူတို့အဖွဲလိုက်ကြီးသူနေနေတဲ့ကိစ္စအဖွဲလိုက်ကြီးသူများစောက်တဲ့တုံးနော်ဟိုကိုစောက်တဲ့လူများပြောသူစောက်တဲ့ကိုပြန်ယူဆိုရဲလုံနေပြီးတော့သူများတွေကိုလိုက်ထိုးချနေတဲ့အဖွဲကြီးကကျွန်တော်ရဲ့နာမည်တွေထပ်ပါလာလို့ကျွန်တော်ပြောရရင်မဖြစ်တယ်နော်ကျွန်တော်ကစပြီးတော့ဒီဇလန်းကိုကျွန်တော်ပြန်ဆွဲထုတ်တာလည်းမဟုတ်ဘူးအဲ့တော့ထားလိုက်တော့ဘူရှန်းတို့ကရောက်သွားတယ်နော်ဘူရှန်းတို့ကရောက်သွားတယ်ရောက်သွားတော့ကျွန်တော်တို့ကခြံခဲ့တယ်စစ်ကလည်းဖြစ်နေဆိုတော့ကျွန်တော်တို့မှတွေ့ဝေလာအောင်ဘယ်နာရောက်လဲဆိုတော့ကြောက်ခတ်မှာအချို့တွေကတော်တော်များများပေါ့အဲ့ဒါအမတ်တွေဘာတွေအကုန်လုံးကမဲဆောက်ကိုကူးသွားပြီးကြောက်ခတ်ဘက်ကနေကြောက်ခတ်ဘက်ဆိုတာဟာ DKBA ကိုစိုင်းအောင်လို့ဘက်ကအဲ့ဒီကာစီနိုဘက်ကအကုန်လုံးကူးတာတော့အကုန်လုံးကူးသွားတာကိုစိုင်းအောင်ကသူကဒုက္ခတွေတော့လက်ခံပြီးတယ်လက်နဲ့ယူဆောင်ွက်မရှိကျွန်တော်တို့မှပါလာတဲ့အတုံနဲ့ကြည်လေတော်ကဟိုဟိုအောင်ကျင်းလူပြီးခွာလိုက်ဒီအောင်ကျင်းလူခွာလိုက်ကျွန်တော်မှလည်းဒါဟိုနောက်ဆုံးအစကားစားလက်ထဲပါသွားမှဆိုလို့ကိုကိုပြစ်တတ်ဖို့အတူတလက်နဲ့ကြည်တဖာရှိတယ်နိုင်မမကြည်တဖာအာ sorry နိုင်မမမဟုတ်အဲ့တော့ကျွန်တော်ကန်တာ360ကြည်အမဟုတ်380ကြည်အဲ့ရ380ကြည်နဲ့ကျွန်တော်ကယူထားတာပေါ့ဒီအားလေးတစ်ခက်ပဲရှိတယ်ပြီးတော့ကျွန်တော်အဲ့ဒီ၄ကီကောမှဖြစ်လို့ကယ်ပြေးလာတာတနည်းမပြည့်သေးတယ်လာပိုင်းရွယ်ကလေးလေးရယ်၃လသားလေးလားမသိဘူးဒါ၃လသားလား၂လသားလားအဲ့ကလေးရယ်သူ့အမေရယ်ဖိုးကြီးတယောက်ရယ်ကလေးတတိနှစ်ယောက်ရယ်မိန်းကလေးရင်များတယ်ပြီးတော့ကျွန်တော်ညီလူမျိုးလူတယောက်ရယ်ပြီးတော့ကျွန်တော်ရယ်ပေါ့အလုံးပေါင်း၉ယောက်လောက်ရှိတယ်အဲ့အောင်တင်ပြီးကျွန်တော်ကရွေးရတာရွေးပြီးတော့သူတို့လုံခြုံတဲ့နေရာမှာထားထားရဲ့အခါမှာလည်းဒုက္ခတဲ့စခန်းလေးမှာကျွန်တော်ကနေလို့မရတော့ကရင်အိမ်လေးမှာနေကရင်အမိုးကြီးပြောက်ကလည်းကျွန်တော်နဲ့ခင်းနေဆိုတော့သူ့ရဲ့အိမ်မှာပဲပေးနေရောကျွန်တော်ကဒုက္ခတဲ့စခန်းမှာမရှိဘူးလာရှာရင်လည်းကျွန်တော်မတွေ့နိုင်ပြောရမယ်ဆိုရင
လေးကီကောဘာဝင်ရှာတဲ့ထောက်ပို့တွေထဲမှာလည်းကျွန်တော်လည်းအရှာခံကျွန်တော်လေးကီကောရောက်နေဆိုတော့အချမ်းဖက်မြို့ပြယူကြည့်ဇီရိုပေါ့အတူရှာကြမယ်ပေါ့နော်ရှာမယ်ဆိုပြီးလာလာရှာရင်လည်းအများကြီးလေအဲ့တော့ကျွန်တော်ကတောက်ခတ်မှာတော့နေတယ်ဒါပေမဲ့အရှိတောင်းအောင်ပြန်ပြန်ပြီးရောရဲခါပြန်ပို့တယ်အဲ့တုန်းကအဲမိုတို့ဘာတို့ရှိတယ်အကုန်လုံးနော်အဲမိုတို့လည်းရှိတယ်ပြီးတော့ထောက်ပို့တွေမှာရှိတဲ့ကိုစိန်တို့အကုန်လုံးအဖွဲလိုက်ပေါ့နော်အလုပ်တူတူလုပ်ကြတာဒေသခံကရင်ကသူ့ရဲ့ကားနဲ့လိုက်ပို့ပေးတယ်ကျွန်တော်ဝက်တွေပါရင်အကုန်လုံးပေါ့သွားပေါ့နော်အဲ့တော့ဟိုကားကယ်ရီလေးနဲ့သွားကြတယ်မေဝါခီတိုင်းဝိုက်ကူပြန်ဟာထားပါလားအဲ့ဒါနဲ့ဘိုချမ်းကလည်းပြောတယ်ကိုစည်းတို့မဲဆောက်ကိုမကူးချင်ဘူးဆိုရင်ကျွန်တော်ရှိလာလို့ရတယ်ကျွန်တော်ရှိလာမယ်ဆိုရင်တော့ဒီရေပြည်လမ်းကြောင်းရှိတယ်ဝော်လီတို့ပါရေစကန်တွေပါအဲ့တော့ခုနောက်ပိုင်းမှာဟိုတစ်ခေါက်ကမှအာဘိုစောစာလုံးလို့တော့တိုင်မှာကြာသွားအဲ့တော့အဲ့ရေစကန်မှာထွက်ပြီးရဲတွေကစောင့်နေတယ်အဲ့လမ်းကြောင်းကိုဖျက်ရမှာကျွန်တော်ကမေးရလမ်းကြောင်းအချိန်လေးကိုသီးမလာနေအောင်လာလို့ရပြီမလာနေအောင်ဆိုတော့ကျွန်တော်ကသွားရင်လေမူလီချိုင်ဘက်ပေါ့နော်မူလီချိုင်ဘက်ကိုကူးပြီးတော့ထိုင်းရွာမှာနေရမူလီချိုင်လည်းပြန်ကူးတယ်ဘောလေးကိုဖျက်ပြီးကျွန်တော်ကနောက်ဆုံးပနာထဒီမှာကျွန်တော်စောင့်ရတယ်ပနာထကိုအုတ်ကလက်ကြီးကလာကြည့်တယ်ကားကကြီးပဲကျွန်တော်ကိုပေးရညမငွေ9သိန်းပေးရတယ်9သိန်းပေးရအဲ့နေထားမှာကျွန်တော်အုတ်ကလက်ကြီးရအောင်ညမမိုးနဲ့ကျွန်တော်နဲ့လွဲတဲ့ဟာကိုပြောပြမယ်နော်စောက်တလွဲဖြစ်တဲ့ဟာကိုပြောပြညမမိုးလှူတာအပေါ်ဖြူဟာကုန်းနဲ့အောက်စခန်းကိုလှူတယ်ဖြူဟာကုန်းနဲ့အောက်စခန်းကိုသူလှူနေတယ်သူလှူတယ်သူလှူတယ်ကျွန်တော်မသိဘူးညမမိုးကအဲ့တော့Facebook မှာကျွန်တော်ကအဲ့တုန်းကဘာမှအောင်တတ်မပြောသေးဘူးကျွန်တော်ဒီအောက်မှာဘယ်သူမှအောင်မသိဘူးကျွန်တော်ကကျွန်တော်ထောက်ဖို့လုပ်နေတာเนาะစီယာအနေနဲ့ကျွန်တော်သွားကြွေးတာလေးကျွန်တော်တင်တယ်အဲ့အမှန်တရားပဲကျွန်တော်လည်းဘာမှဝေဖန်ရင်ကျွန်တော်မစသေးဘူးစီယာအနေနဲ့ကျွန်တော်သွားကြွေးတယ်ဟိုဒီတက်သားတက်နဲ့လေးနဲ့ဖြစ်နေကူညီပေးကြပါဘူးဒီလောက်ပဲကျွန်တော်ပြောတယ်เนาะဒီလောက်ပဲကျွန်တော်ပြောတယ်ပြောပြီးတော့ဘာဆက်ဖြစ်လဲဆိုတော့ကျွန်တော်ဟိုရောက်တော့အုတ်ကလက်ခီးကိုရောက်တော့ဘူရှန်းခေါ်သွားတယ်ကျွန်တော်ညီတချို့နဲ့ဘူရှန်းအောင်ကျွန်တော်တွေ့တယ်ဘယ်မှာနေလဲဆိုတော့သူတို့ကငှက်ဖြားရန်ငှက်ဖြားချိန်ရန်ပေါ်တဲ့အဲ့တောင်ကုန်းမှာနေကျွန်တော်ငှက်ဖြားတစ်ခါမှဖြစ်ဘူးပေါ့မသိပါဘူးအဲ့တော့အဲ့တော့ပြဿနာတက်တာဖြုတ်ပေါ့နော်ဖြုတ်ကကြိုက်တာစားရခြင်းသွေးကိုကြိုက်လို့လားသူများရောကြိုက်အရန်မကန်ကျွန်တော်ခြေတော့ဆိုရင်ခြေတော်နှစ်ခုဆိုဆုပ်ပြတ်နေရတယ်ကြိုက်ကြိုက်စိတ်တော်ရန်ညက်တယ်ဖြုတ်ကြိုက်လုံအောင်ကြည့်လို့စိတ်ညစ်လုံးအားအရန်စိတ်ညစ်တာအဲ့တော့အဲ့မှာအဲ့အပေါ်လဲစကန်လဲရရောဖြစ်ချင်တော့ဘူရှန်းတို့တက်ကလည်းခွဲတော့မယ်အကုန်လုံးကစိတ်ဝမ်းနေခွဲနေခွဲနေရောကျွန်တော်ရောက်မှသူတို့ကတက်ဖွဲ့ပြမလို့ဖြစ်နေဖြစ်တော့ကဲမဟုတ်ဘူးငါညီတို့ခဏနေတော့မင်းတို့ဆရာနဲ့ဘယ်လိုမျိုးဘေးယူနေမတက်လဲဆိုတော့ဝင်းဖြန့်ပြေးပေးတာဖြန့်ပြေးပေးတာတော့ပြန်စီလုံးတော့စီရစီလုံးတော့အဓိကအဲ့မှာကျွန်တော်တက်ပို့ပြီးထောက်ပို့လုပ်နေ Friday ကထောက်ပို့လုပ်နေသူကဘလောက်တောင်လုပ်နေဘီဝါကုန်းလည်းသူပေးတယ်ကွန်မန်ဒိုကုန်းလည်းပေးတယ်အော်အော်စကောင်းတော့သူအရင်ထောက်ပို့မလုပ်နိုင်အကျွေးမွေးလောက်ပဲသူလုပ်နိုင်တယ်အဲ့မှာဖူးနဲ့ကျွန်တော်တွေ့တယ်ဖူးနဲ့ဒါများနဲ့ကျွန်တော်တွေ့တယ်ဖူးနဲ့ဒါများနဲ့တွေ့ဖို့ကြောင့်တပတ်လောက်အချိန်ယူရတယ်ဘူရှန်းသတင်းပို့ရအောင်နောက်ဆုံးကြောင်ဖူးကြီးတွားတွေ့ကြမယ်ဆိုတော့ကျွန်တော်တွားတွေ့ဖူးကြီးလည်းခေါ်တော့ဗောနော်ဘူရှန်းတော့ဖူးကြီးတွားတွေ့ကြအောင်ဖူးကြီးပြန်လာတယ်ဗျာဘုချုပ်ပြန်လာရပါတော့အဲ့ဒါတွားတွေ့ရောတွားတွေ့တော့ကျွန်တော်အခုနဲ့တွေ့ရောကျွန်တော်လက်ဥကြည့်ပြီးတော့ကျွန်တော်ဆက်တယ်ဖူးကလည်းလားမစကားပြောကြမယ်ပေါ့ဘာလို့လုံလဲကျွန်တော်ရန်ဆိုတော့ဖူးကသချင်းဆိုအရန်ကောင်းတယ်ဂီတာတီးပြီးတော့ဖူးကအဲ့ဒါတကယ်ဟိုပါရမီရှင်ပေါ့နော်သူဆိုတော့အရန်ကောင်းတယ်အဲ့တော့ပြောမယ်ဆိုရင်သူ့ကိုလည်းကျွန်တော်အမှုပြညာသမားလို့ထင်တယ်အဲ့တော့သူနဲ့ကျွန်တော်နဲ့ကတူကြီးလို့ပဲကျွန်တော်ခင်တယ်အဲ့မှာနန်းမိုးကိစ္စကျွန်တော်မသိဘူးမတိပဲနဲ့ကျွန်တော်ကအဲ့မှာထောက်လျှောက်ပါလို့ရတယ်ဆိုတော့ကျွန်တော်တို့ကဒီဥက္ကဋ္ဌတိုက်ပွဲဆက်တဲ့ချိန်ညောင်းတို့ဘာလို့ဗိုလ်ချုပ်ရှေ့တန်းထွက်တဲ့အချိန်သူကကွန်မန်ဒိုဂတ်ကွန်မန်ဒိုဆိုတော့တခါတလေကြာရင်စကားသားဒီဘက်ကိုစစ်ကြောင်းဝင်မယ်တင်းကြာရင်ကျွန်တော်ရှေ့ရနေပြီးတော့လူ9ယောက်10ယောက်တောင်းတယ်တခါလေး9ယောက်တောင်းတယ်တောင်းသွားရင်ဗိုလ်ချုပ်ရဲ့အိတ်တဲ့ဒီပေါ့နော်သူ့ရဲ့ဆောင်းပေါ့ထားပါတော့အဲ့ရပတ်ပတ်လည်မှာကျွန်တော်ညီရမအိတ်ပဲတညာလုံးဆောင်းရတာပုံစံနေထားနဲ့အသည့်နေထားနဲ့စောင့်ပေးရတာဂက်ကွန်မန်ဒိုဖြစ်တဲ့တော့ကျွန်တော်အဲ့ဒါနောက်ပိုင်းမှာဖြစ်ဖြစ်နားလဲလာအဲ့တော့ကျွန်တော်ဒီဘက်အခွဲကဆက်ထွက်မတိုက်ရအောင်ညာတော့အဖြစ်ဖုန်းနေလာခေါ်နဲ့နည်းနည်းပါလိုင်းပြန်တာလေးပါကြည့်ပါเนาะเนาะဖုန်းနေလာခေါ်လဲအဲ့တော့ဟိုပြောရမယ်ဆိုရင်
ရှေ့တန်းထွက်တိုက်တဲ့ကိစ္စမှာတစ်ခါလေကြာမှ3ရောက်တော့အဲ့လိုပဲညံ့ညက်ပါအဲ့တော့ဖြစ်တာဂတ်ကွန်မန်ဒိုအနေနဲ့ထားတဲ့ဟာမှာလူ20ကျော်ရှိတယ်အားလုံးကလည်းစစ်ထွက်တိုက်ရှင်နဲ့ကောင်းနေပြီပဲဒါလားဟိုအညာဘက်ကအထက်ဘက်ကကောင်းနေတယ်အကုန်လုံးပါတယ်အဲ့တော့ကျွန်တော်တို့ကတိုက်ရှင်နဲ့တိုက်ရှင်နဲ့ဒီဘက်ကဖြစ်နေတဲ့ဘူရှန်အနေထားရတယ်ဂတ်ကွန်မန်ဒိုဖြစ်တဲ့အတွက်ဘိုလ်ချုပ်ရဲ့လုံခြုံရေးအရေးကြီးတယ်ဆရာနဲ့တပည့်နဲ့ကသားဆန္ဒမဖြစ်ဘူးအဲ့တော့ဂျားတဲ့အနေနဲ့အဲ့မင်းတို့တိုက်ရမှာပေါ့အဲ့တော့အောက်စကန်တွေနဲ့ကျွန်တော်သွားပေါင်းကိုယ်တို့ရှင်းန်းထွက်ကျွန်တော်ညီ3ရက်လောက်ခေါ်ပြုံးတော့4ရက်လောက်ကိုခေါ်ပြုံးတော့နော်အဲ့လိုမျိုးရှိရကျွန်တော်ကောမတ်တွေကိုကျွန်တော်မဖတ်တော့ဘူးနော်ကျွန်တော်ကိုပေါ့ကိုရွှေ့လိုက်နော်အဲ့တော့အဲ့လိုမျိုးရှိရရှိတော့ညီတို့ရေမဟုတ်ဘူးမင်းတို့တိုက်ရမှာခဏတော့ဆောင်အဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့ဘူချန်နဲ့ဘူကျုံနဲ့ဘောရာတခုရှိသေးတယ်ဒါအကုန်လုံးပြောပြမှာအကုန်လုံးပြောပြဘူရှန်းကိုဘူကျုံကလှမ်းခေါ်တဲ့အချိန်မှာဘယ်လိုခေါ်လဲဆိုတော့ရှန်းလေးငါးစီမင်းလာခဲ့နော်အာကလုံးလက်နဲ့တက်ဆင်ပေးမယ်ဆိုတော့တကယ်တမ်းဘူရှန်းကမှသွားတလာလဲလက်နဲ့မရနှစ်လာလဲမရသုံးလာလဲမရဘာမှမတက်ဆင်ပေးဘူးလက်နဲ့ဘူကျုပ်ပေးတာတခုရှိရဲစစ်ယူနီဖောင်းရယ်နော်စစ်ယူနီဖောင်းရယ်ဖတ်တယ်ကပတ်တို့ဘာလို့ကျန်တာအကုန်လုံးကော့ကိုပဲပဲသူကဘလို့လဲဆိုတော့ဘူရှန်းတို့ပြန်ပြောပြမှသိတာအဲ့လိုရောက်သွားတဲ့အခါမှာဘူကျုပ်ကိုကျွန်တော်ဘယ်မှာနေရမလဲစကမ်းပဲမှာချားပဲတောင်ကုန်းတခုပဲလက်ညှိုးထိုးပေးတာအဲ့တောင်ကုန်းမှာမင်းတို့နေရမယ်ဆိုတော့ခုတ်တွေရှင်းလင်းတာမထင်နဲ့တော်ရိုင်းတောင်ကုန်းအကုန်လုံးအပေါ်ရောက်မှတစ်ပင်နေပြန်ခုတ်ဝါးတွေခုတ်ဘားတွေလေးတွေစောက်အဲ့လိုမျိုးပြန်လို့ကတနန်းကျိုးတွေဝဲနော်အကုန်လုံးပြန်လို့ကတောင်ကုန်းကြီးပဲလည်းမျိုးထိုးပေးလိုက်အဲ့တော့ဖြစ်တာကနမ်မမိုးကလည်းဘူချန်တော့မသိဘူးသူလူနေရဗျူဟာကုန်းနဲ့အောက်စကန်ကျွန်တော်တို့အထူးကတာဝန်ယူရဗိုလ်ချုပ်ဂတ်ကွန်မန်ဒိုအတွက်ကိုကျွန်တော်တို့ကဖန်ရှာရတယ်သူတို့ပေးရတယ်ရှည်တန်းတစ်ခါထွက်မယ်ဆိုရင်ကြည်အတောက200ရဲဘော်တယောက်စီတင်ပေးရတယ်နော်စန်ဂျိုးအိတ်ကေဖိုင်းညအကုန်လုံးဝယ်ပေးရဝယ်ပေးပြီးတော့ကျွန်တော်တို့စီတင်ပေးရပြောရရင်လည်းအဲ့အရာတကယ်မောစရာရယ်နော်ဘုကျုပ်ပေးတဲ့ဟာရယ်ပြောပြမယ်နော်ကိုလုံးကြီးထက်ပြတဲ့ခေါင်းကျိုးလက်လုံးအတူလေးလက်ပေးထားတယ်ရမန်ညာကကျွန်တော်စံထုတ်လို့ရတယ်ဖုန်းအသွားသွင်းရင်အောက်စခန်းကမီးစက်မောင်းရင်ကျွန်တော်တို့ရှာဖုန်းတွေအကုန်လုံးစုပြီးသွားသွင်းတယ်။အလုံး20တော့30တော့ဖုန်းတွေအကုန်လုံးစုပါဝါဘန့်တွေသွားသွင်းအဲ့လိုသွင်းပြီးနေခဲ့ကြရတယ်။အဲ့တော့ကျွန်တော်တို့ကွန်မန်ဒိုကောင်ကအမေကန်တက်တက်ပဲ။ဒိုနာတွေလာရင်လည်းအယုံကြီးဘက်ကအဲ့တော့လာရတယ်ရှိတယ်။လောက်သမားကြီးကဝင်ကြီးဒူးဝင်ကြီးကြော်နေလို့ပါအောင်ဆိုအောက်စခန်းနဲ့ပင်းတယ်။လာတယ်သူတို့လာပြီးလို့အောက်စခန်းမဲ့လူကကျွန်တော်တို့ကွန်မန်ဒိုကောင်ကလည်းမသိဘူး။အောက်စခန်းမှာအမေသားပေါ်မှာကျွန်တော်အမေသားစားနော်မေတ္တာစားရတယ်အဲ့လိုမျိုးနေခဲ့ရတာအဲ့လိုနေခဲ့ရတဲ့ကိစ္စမှာမိုးမိုးကငါပြောလဲဆိုတော့ညအောင်ဟာတဲ့ကိုချိုးရှာတယ်ချိန်စားရဲဆိုတော့ဘိုးချုံရဲ့ဘေးနားမှာဂတ်လုတ်ဖို့အတွက်လူတွေကိုကျွန်တော်ချွေးရတာလေအဲ့ဘာမှရှိလို့တော့အဲ့နေထားမှာနန်းမိုးနဲ့ကျွန်တော်ပြဿနာတက်တာရှိသေးရဲ့မအိုင်ရင်းရဲ့သူနဲ့ပြဿနာတက်တယ်မအိုင်ရင်းပြဿနာတက်တဲ့ဟာကိုအကုန်လုံးဒီမှာရှိတဲ့Facebook ကလူတွေကအဲမိုင်းရင်းနဲ့ရောမောင်လေးကခင်တယ်မမိုးကလည်းကင်းနေကိုထောက်ပံ့ပေးနေရလို့ပဲပြောတာအဲ့တော့ကင်းနေကိုဟက်ကွာတာမှကျွန်တော်မသိဘူးအဲ့တော့သူနှစ်ယောက်တက်ရင်ကောင်းပါမယ်ဆိုတော့ကျွန်တော်နန်းမိုးမိုးပထမဆုံးစဝင်ကြည့်တော့ဩဒီမှာချောချောလေးဒါရပြပြောနော်သူဒီတော်လိုင်းကြီးမှာသူလုံနေတယ်သူနိုင်တော့လုံတယ်ဆိုတော့သူနှစ်ယောက်ကိုပြန်ပြီးတော့သူနှစ်ယောက်ပြန်ပြီးအဆင်ပြေကောင်းပါမယ်ဆိုပြီးတော့ကျွန်တော်စိတ်ကူးနဲ့ကျွန်တော်သွားပြီးတော့ညှိတယ်นี่တော့မနမ်းမမို့ကိုကျွန်တော်စကားပြောတော့ဩဟုတ်ကဲ့မောင်လေးကျေးဇူးတင်ပါတယ်ဗာညာသူပြန်ပြောတယ်အဲ့တော့နောက်ကြောက်ကလာပြောဘုဥကျော်သူကိုပြောဥကျော်သူနဲ့ဥကျော်သူနဲ့ပြောမှအဆင်ပြေတာဆိုပြီးတော့ဟာရှိအဲ့တော့ခဏနေကျွန်တော်ပြအောင်ကျွန်တော်လည်းဟွာလုပ်ပြီးမှကျွန်တော်လည်းပြောတတ်တဲ့ကောင်ခဏနေနော်ကျော်သူဆိုပြီးရထည့်လိုက်ဥကျော်သူတော့ကြောက်တယ်ဒီမှာတော့ရနော်ဒါပြီအကိုလို့ပြည်လေကြောင်းပဲတင်လိုက်တော့မယ်ပါတော့ဒီမှာသူဘာရေးထားလဲဆိုတော့ငါညီကတော်ပါရဲ့ဆရာကြီးပဲဟာတဲ့လှုပ်တတ်တယ်ဆိုတာတည်ပြီးသားပါဆိုပြီးတော့ဒါရေးထားတာတော့အရှိအနေကျွန်တော်ပြန်ပြီးပြမယ်နော်အရှိအကျွန်တော်ပြန်ပြဒီမှာတွေ့ရတော့ဒါပြီအကိုလို့ပြည်လေကြောင်းပဲတင်လိုက်တော့အဲ့တော့သူတို့ရံမဖြစ်တော့ဘူးနော်ဦးကျော်သူလည်းပြောလိုက်ပြီ
ကျွန်တော်နဲ့ဦးကျော်သူနဲ့နောက်မှညီတော့ okay သွားပြီအဲ့တော့ကဇန်နဝါရီ5ရက်နေ့2020နဲ့နော်2020နဲ့တော့အဆင်ပြေသွားပြီဆိုကျွန်တော်ကလည်းပျော်တာပေါ့သူနဲ့အဆင်ပြေအိမ်မှာတောင်းတဲ့တယောက်ကစကားကမပြီးဘူးတယောက်ကလည်းဆောင်းပြောလိုက်ကိုတယောက်ရဲ့ဆောင်းပြောလိုက်နော်မပြီးဘဲနဲ့ပြန်ပြီးဖြစ်ရဲဖြစ်လာအောင်ကျွန်တော်ကဆဲတာဘယ်သူသွားချလိုက်လဲသူမျက်အောင်ကသူ့ကိုဆဲပါရဲ့ဆိုပြီးကျွန်တော်အဲ့အချိန်တုန်းကသူ့ကိုလုံးဝမဆဲဘူးလုံးဝဆဲထားတခုမှမရှိဘူးเนาะဒီအကောင့်မှာကျွန်တော်အခုထိတုံးလာကျွန်တော်ဆဲထားရင်မှန်လေရှင်ခင်ဗျာ live ပဲလုံးလုံးဘာပဲဖြစ်အောက်မှာ comment လေးပါခင်ဗျာကိုတွားရေးလိုက်ဆက်ပါเนาะအဲ့အချိန်တုန်းကတော့ပြောအောင်เนาะ January 9ရက်နေ့တော့အဲ့တော့ကျွန်တော်က तू က6တင်ထဲမှာဖွက်တာဆဲပြုတ်ရယ်ဆိုပြီးတော့နောက်တစ်ခု air save ခေတ္တ तू ကမအရင်တော့တောက်ချောင်းစော်တော့အဲ့တော့ကဘလို့ထပ်ပြက်လဲဆိုတော့ air save ရှိဟိုတဲ့မအရင်ကဒါတသိန်းလူမယ်တဲ့ကျွန်တော်ပြောလာတာအဲဆေးဝါးနဲ့မောင်လေးနဲ့ဆက်သွယ်ရှိလာတာရှိရလေလို့အဲဆေးဝါးဆိုတာကျွန်တော်ကအောက်စခန်းအောင်သွားတော့သူနဲ့တစ်ခေါက်ဆုံမှုတယ်သူကရှေ့တန်းမှာစနိုက်ပါထိလို့လက်ပြက်လာရလို့လည်းကြားတယ်ဒါမှမဟုတ်လက်နက်ကြီးထိလို့ပြက်လာရလို့လည်းကြားတယ်သူကကျွန်တော်ရဲ့ပစ္စတိုကိုင်ပြီးလက်ထပ်ဖက်ထဲနဲ့မောင်းနေပြန်လို့ကျွန်တော်လေးစားရတဲ့ခရင်ပေါ်ထဲမှာသူ့ပါတယ်အဲ့တည်းကအဲ့တော့အဲဆေးဝါးနာမည်မကြီးလာသေးဘူးဘယ်သူမှမသိသေးဘူးကျွန်တော်နဲ့ခင်တာနော်နားလေခင်တာပြရမယ်ဒီမှာဒါမှအရင်လွှဲတဲ့တသိန်းဇန်နဝါရီ9ရက်အာဇူလိုင်9ရက်နေ့မှာအသေးဝါလက်မထောင်ပြရယ်မအရင်နဲ့တငယ်ချင်းများဆိုပြီးပြောတာသူပဏမတစောင်ပို့တယ်မှားရယ်မအိုင်မအိုင်ရင်းနဲ့တငယ်ချင်းဆိုပြီးရေးတယ်မအိုင်ရင်းနဲ့တငယ်များဆိုပြီးရေးတာဒါတာကသူပြန်ဖြတ်သွားတယ်အသေးဝါဒီမှာကျွန်တော်ပြောထားတာအတန်းနားဆောင်ကြည့်တငယ်များဖြစ်နေတယ်လို့ပြောတာဒီမှာအာဝကြီးထဲလိုက်ငယ်ထဲလိုက်နဲ့တွေ့လာသူပြောတာစာမှာတဲ့သူမှာလို့သူခိုင်းရမှာမှဒီလိုဖြစ်တယ်ဆိုပြန်ဟဲ့ဒီရယ်ခေါ်မျိုးမှတ်တမ်းလာရတော့အကုန်တော့မှာပဲမှန်မှရေးလို့အဲ့အဲ့အပေါ်မှတ်တမ်းတော့ဟောင်းတယ်သူဖြတ်သွားတာဒါမှတ်တမ်းတော့အမှန်အဲ့ချိန်တော့မှတ်တမ်းတော့အဟောင်းအမှားကိုတင်လိုက်တာမအားရင်မှတ်တမ်းတော့အမှန်ကိုပြန်တင်တာကျွန်တော်အမှန်ဖြစ်ကြောင်းလည်းကျွန်တော်ကသူ့ကိုပြောတယ်ဒီဟာမှအမှန်တော့ဆိုတော့သူတို့ကလော်ဘီတင်လိုက်တာနော်လော်ဘီတင်လိုက်တာဆိုတော့မှတ်တမ်းတော့နှစ်ခုလို့ဖြစ်သွားတယ်အဲ့ချိန်မှာနန်းမမူကဘလောက်မရိုင်းလဲဆိုတော့ခေါက်ကဘာပြောလဲဆိုတော့မှတ်တမ်းတော့နှစ်ဆောင်ထုတ်ပြီးဘတ်နှစ်တန်းလို့လို့ဘတ်နှစ်သိန်းလို့လို့လုပ်တယ်အမှန်တိုင်းဆိုတာတော်လိုင်းရေးသမားချင်းချင်းပဲမှတ်တမ်းတော့မှားနေလို့ကျွန်တော်တို့ကပြန်ရှင်းပြမှားနေလို့အဲဆေးဝါးတို့ပို့တာမှားနေလို့ကျွန်တော်တို့ကနှစ်ဆောင်ဖြစ်သွားတာအဲ့ဟောလေကျွန်တော် live မှာပြန်ရှင်းပြတယ်နမ်မမဟုတ်ဘူးအဲ့တော့နမ်မမကပြောလဲဆိုတော့ရှူချဲရှူချဲပဲထုံးတာနဲ့ဘုံချုပ်ကိုသွားပြောမှတ်တမ်းတော့ရေးလိမ်ပြီးထုတ်နေပြီးမျက်အောင်တို့ကဆိုပြီးတော့ iron နဲ့မ iron နဲ့တတွဲဆိုပြီးကျွန်တော်ကျုံတာတော့နောက်ပြီးအိမ်မှာနောက်မှာညှောက်ထိုးပင့်ကော်ရှိတယ်ဒေါ်ရွှေမိုးကိုရီးယားရွှေမိုးနော်အေးဟိုကိုရီးယားကျမကြီးရွှေမိုးကြောင်းလည်းပြောပြအောင်မယ်အဲ့တော့က KNDO ဟက်ကွာဒါမှမရေမှုလို့လို့ကိစ္စတခုဖြစ်တာမေတော်တို့ကိစ္စမေတော်တို့ပါလေညီခတို့ကိစ္စအဲ့မှာဖြစ်တော့ဘိုးချုပ်ကကျွန်တော်ပြောတယ်နော်ဘိုးချုပ်မပြောခင်မှာဘူရှန်းကပြောတယ်အောက်မှာပြဿနာတက်နေမရေမှုလို့ဖြစ်နေကိုသီးတည်းပြဿနာပဲတဲ့ကျွန်တော်အောက်မှာကျွန်တော်ညီရင်နဲ့ဒီဘက်မှာလာပြီးလုပ်တယ်ဒီကိစ္စဖြစ် KNDO တော့မကောင်းဘူးတဲ့အဲ့ကိုသီးတို့ဘယ်လိုမျိုးကူညီပေးလို့ရလဲအဲ့တော့ဘိုးချုပ်နဲ့ကြောင်အတွက်ဘိုးချုပ်ဒီကိစ္စဖြစ်နေတယ်ဘိုးချုပ်ကအဲ့ဒါတာကူညီပေးနေတော့တာလိုင်းပေါ်မှာပြောရဆိုအပေါက်တယ်ဆိုတာပြောပြီးဆိုတော့ဒီမေတော်တို့ညီခါတို့ကိစ္စတို့ဒီဘက် personal ကိစ္စလိုမျိုးဖြစ်တဲ့အတွက်တတ်တစ်ခုလုံးကိုမရောချဖို့ကျွန်တော်ထပ်ပြောတော့ဒေါ်ရွှေမိုးကထောက်လျှောက်ရေးနေကိုရီးယားဇလန်တွဲလိုမျိုးမေတော်ကဘယ်လိုမျိုး rate လောက်ခံရတယ်ဘယ်လိုမျိုးပြက်အကုန်လုံးဖြစ်နေတာပြောမယ်ဆိုနှစ်ဖက်က50 50ဖြစ်နေတဲ့ကိစ္စတွေအဲ့တော့ယောက်ျားလေးဘားတိုင်းမှာဖြစ်သွားဖြစ်တဲ့ကိစ္စပထမဆုံးဖြစ်တဲ့ကိစ္စအဲ့တော့မိန်းကလေးဘားတိုင်းမှာဖြစ်တယ်ဆိုတာတမျိုးဒါထားလိုက်ပါတော့ဒါပြန်ရင်နူးတဲ့ကိစ္စအဲ့ဒီအကုန်လုံးကိုအောက်ကစခန်းလူတွေအဲ့တုန်းကအများကြီးရှိရပြအဲ့ဘက်မှာကျွန်တော်ကြံပြောရတယ်စိတ်မကောင်းအဲ့တော့အဲ့ဒီအကုန်လုံးကာပြီးကျွန်တော်ပြောပေးခဲ့တာတက်ပြောလိုက်တော့ဒေါ်ရွှေမိုးကကျွန်တော်ကဘာပြောလဲဆိုနေနဲ့ငါ့ကိုပြောထားရင်ပြန်တောင်းမှန်တဲ့ငါနေဟိုတဲ့ပြန်မတောင်းမှန်ရင်ငါအဆုံးထိလုံးမှာလို့အမပြန်မတောင်းမှန်တယ်မအားလို့လုပ်တဲ့ကိစ္စကြီးအမကကိုရီးယားဇလန်နေပြီဘယ်လိုမျိုးအရင်တော့ရေးခဲ့
ကျွန်တော်တို့ဒီမှာဒီလိုမျိုးဖြစ်သွားတယ်ဆိုရင်တက်တက်လုံတိတ်ခါကြတာမှာ KNU headquarter တခုလို့တိတ်ခါကြတာအဖူးလည်းတိတ်ခါကြတယ်အခုကအမားတို့ပြောနေတဲ့ဇလန်းထဲမှာအဖူးကဆော်တင်နေတာအဖူးကအဲ့ဒီတုန်းကပြန်လာတယ်ပါညာဆိုကျွန်တော်အဲ့ဒါပြောတော့အောက်ကစခန်းကလူတွေရာလဲတယင်းမှုတွေရာလဲကိုစည်းကူညီပေးပါကျွန်တော်ကူညီပေးခဲ့တာကော်တူးလေးအမေမဖြစ်ခင် KNU headquarter တိတ်ခါမကြအောင်ကျွန်တော်ကူညီပေးရအဲ့ဒါခမားဆောက်လုံးကဘယ်နာကန်းနေတော့မှမို့ကျွန်တော်အဲ့ဒါပြောပေးခဲ့ရရှိရလေခင်ဗျာကော်တူးလေးအာမီဖြစ်လာတဲ့ဟာကြီးကိုချစ်တယ်ဆိုရင်ခင်ဗျာဒီဟာကြီးကျွန်တော်လုပ်ပေးခဲ့ခင်ဗျာ appreciate ရှိရမှာပေါ့ဗျအဲ့ဒီနေထားမှာအဲဆေးဝါးတို့ထုတ်တဲ့ဟာကမှားပြီးတော့ဟိုဝေလက်ခံ3000လောက်ဖြစ်သွားတော့တစ်ဖက်ကလည်းမှားတယ်ဒီဘက်တည်းဘာပဲပြောဒါကော်တူးလေးအာမီဖြစ်လာမယ် KNU headquarter ကိုလှူတာပဲလေဗျာခင်ဗျာမှာထောက်ဖို့တွေများရှိအောင်မကောင်းလားခင်ဗျာထောက်ဖို့တဲ့ပစ္စည်းဘာတစ်ခုမှကွန်မန်ဒိုတိုက်ရင်မှမရှိဘူးနော်အဲ့မှာဒီမှာအကုန်ဝင်မှန်းနေတဲ့လူတွေအကုန်လုံးတကယ်ထောက်ဖို့တဲ့လူချီအဲ့တော့မှတ်မှတ်ရကိုစောင်းဦးလိုက်လာလူသေးရကျွန်တော်တို့ရှိ ਉ အဲ့ကွန်မန်ဒိုတိုင်ရုံးလာထမ်းလူလာအဲ့မှာဘယ်တော့တော့ဖြစ်လဲဆိုတော့ညအောင်ကစာတူးတွေလုံနေပြီးရပြီးတော့စာတူးမဟုတ်ဘူးဒါရှင်းတာဒီစာတူးကိစ္စကိုရှင်းဖို့အတွက်ကိုအဲ့ရောအဲရှိ ਉ လည်းရှိတယ်ဘိုးချုပ်ကအဲရှိ ਉ ဒါစုံစမ်းရေးအတွက်အခုကြီးတောင်းထားတယ်ဆိုတော့အဲရှိ ਉ ပါဆဲရောအဲ့ဒီဘာကောင်မို့လို့လဲဘာဖြစ်တယ်ညာဖြစ်တယ်ဆဲရောအကုန်မှတ်မိတယ်အဲ့ကိစ္စတွေကလို့ဒီ line မှာရှိရတယ်အကုန်မှတ်မိတယ်ဆဲရောကျွန်တော်အစိမ်းမကောင်ဒါမှမဟုတ်သူ့ကိုကျွန်တော်ခေါ်မှာမဆဲဘူး तू ကဘာမှန်းလဲကျွန်တော်မသိဘူးဘိုလ်ချုပ်တို့ထောက်ဖို့ပေးနေရယ်ဆိုတာသိတယ်သိတော့အဲ့မှာနောက်ဘာဖြစ်လဲဆိုတော့ဘိုလ်ရှန်းကစိတ်တွေရဲညစ်ပြီးတော့ကျွန်တော်နဲ့ပြန်တော့မယ်တဲ့အခုပဲပြန်มาလဲဆိုတော့ကျွန်တော် PC ဘက်ကိုပဲကျွန်တော်ပြန်မယ်အဲ့မှာလဲကျွန်တော်စူးစီးပေးထားတဲ့ PDF ပြီးရှိသေးတယ်ရှိသေးတော့ဒီကောင်တွေကိုကျွန်တော်သွားပြီးတော့ကြည့်ပေးရမယ်ကိုတဲ့အဲ့ကျွန်တော်ပြန်မယ်အခုမပြန်ပါနဲ့အခုပြန်တက်ခွဲပြန်ပါမမရဘူးပြန်မယ်ကဲဟုတ်ပြီ तू အပြန်နဲ့စောစလုံးတို့ဘုဆာလုံးတို့ तू ဟိုဘကြုံနယ်သားများရှိလာပြီးတော့ပူပေါင်းတဲ့အချိန်တွေကတိတ်မကြဘူးလုံလုံးရတက်လာတော့ပဲဘုစောစလုံးတို့လာတဲ့အချိန်မှာကျွန်တော်တို့ရဲ့ commando ဂုံးမှာပဲပေးနေတာစောစလုံးနဲ့ကျွန်တော်စကားပြောတယ်အဲ့တော့ကစာဝိုင်းတောက်ဝိုင်းလေးအောင်ရှိရဲ့အဲ့စာဝိုင်းတောက်ဝိုင်းလေးမှာစောတာလုံးလည်းပါတယ်ဘူရှန်လည်းပါကျွန်တော်တို့မိသားစုလည်းပါတယ်အကုန်လုံးအမှထိုင်ပြီးတော့စာဝိုင်းတောက်ဝိုင်းမှာကျွန်တော်စားနေတောက်နေကြအဲ့တော့စောတာလုံးကပြောင်းလာတာဟုတ်တယ်နေရနေရစကန်းကိုမရှိဘူးမရှိတော့ကျွန်တော်တို့ကဲဟုတ်ပြီခေါင်းလူတွေကအရမ်းများတာအဲ့တုန်းကသူတို့ဖလူကြပြီးတာအောင်မှာသူတို့အဲ့စမ်းကြောင်းစကန်းကနေပြီးတော့ထပ်ပြီးတော့ဒီဘက်ကိုထပ်ရွှေ့လာတာအောင်တတော်များသေးရဲ့လူကကျွန်တော်စကန်းကအပြည့်ဖြစ်တဲ့ပြင်အောက်ကငပြောတော့မှလည်းအပြည့်ပဲသူတို့လူတွေကြီးပဲနော်အဲ့ဒီအချိန်မှာကျွန်တော်ပြောနေရရောင်းကတော်ထဲမှာလည်းမဟုတ်ဘူးပါညာရှောက်ပြီးတော့ကျွန်တော်အမျိုးမျိုးပြောနေကြပြီကျွန်တော်ကမအားဘူးဖြစ်နေရအဲ့ကျွန်တော်စောတော့လည်းကျွန်တော်စကံကိုခဏပေးနေပြီကျွန်တော်လူတွေအကုန်လုံးကဲဘိုလ်ရှန်းလည်းမရှိဘူးငါတို့ကအခုကိုတေးချာတောင်းမှရမယ်နေမြေတစ်ခုခုဟိုဘိုလ်ရှန်းလည်းထွက်သွားပြီမင်းတို့ကလက်နဲ့ကင်ရောကင်ပါဖို့ကိုစီနောက်ထပ်တက်လာရင်ထွက်လာနိုင်ပြီအများကြီးဒါမျိုးကျွန်တော်ကဘယ်မှာထွက်နေရအောင်ဖန်ခိုင်းမြို့မှာထွက်ပြီးတော့အင်္ဂါမီနေလိုက်ရတယ်အင်္ဂါစေးတွေရွှေပြောင်းတာတွေအကုန်လုံးပေးခဲ့တဲ့အကူတွေမှလည်းအကုန်သိရကျွန်တော် live ဟိုဗီဒီယို call ခေါ်ပြီးကျွန်တော်အကုန်လုံးပြောပြပြီလားဒီထဲမှာလည်းပါတယ်အကြည့်ရတယ်မှာအဲ့မှာကျွန်တော်နေလိုက်ရနေပြီးတော့ဟိုအဖူးနဲ့ကျွန်တော်ကပြန်ဝင်တွေ့တာအဲ့တော့ now friday ရပါအဖူးတမီးတို့ဒီမှာတက်အင်အားရှိနေတယ်အဖူးလိုလာလိုရဆိုရင်တမီးတို့တုံးလို့ရရတော့ဆိုအဖူးကဘာပြောလဲဆိုတော့နေရကြည့်နေတယ်တဲ့အဲ့တုန်းကစကားပြောတာဘယ်သူပြောလဲဆိုတော့ဘိုဆေးဝါရှိတယ်အဲ့ချိန်ကဘိုဟယ်ရီရှိတယ်ဆောအင်္ဂလိပ်ရှိတယ်ဘိုလက်ကောက်ရှိတယ်ဘိုလက်ကောက်အော့စကာကျွန်တော်အတီးလက်ကောက်လို့ပဲခင်တာရမ်းခင်လို့ကဲဟုတ်ပြီအဲ့ဆိုရင်အဖူးဘလို့စဉ်းစားလဲကော်လမ်မီဘက်သွားကြည့်ပါလားကော်လမ်မီကော့ချဲအဲ့ဘက်တွေကောင်းလို့ရှိတယ်ကော်လမ်မီသွားကြည့်လိုက်တော့စကန်ဟောင်းဒါပင်မဲ့ဘေးနားမှာချောင်းလည်းရှိတယ်အကုန်လုံးစင်ပြင်းနေရာလည်းနည်းနည်းပြန့်တယ်ဆိုတော့ကျွန်တော်ကတောင်တက်တက်ပြီးတော့ရေထမ်းတဲ့ကိစ္စကိုကျွန်တော်အဆင်မပြေဘူး။နွေးဆိုရင်ရေရှားတဲ့ဂုံးမှနေခဲ့ရတယ်ဆိုတော့အဲ့ကော်လမ်မီလောက်ဆိုကြောင်းရင်မစိုးဘူးဆိုပြီးတော့ကော်လမ်မီကိုရှင်းဖို့လင်းဖို့တက်အတီးလက်ောက်လိုက်ပြတယ်။အဲ့ကော်လမ်မီမှနေတဲ့စကန်းဆောင်နဲ့ကရင်စစ်သားနဲ့ကျွန်တော်တို့ပေးပြီးစကားပြောရဒီမှာစကန်းတစ်ခုဖြစ်လာတော့မယ်ဆိုအဲ့အချိန်မှာမမူကဘာပြောလဲဆိုသူ့အကောင်ကြသွားလို့တဲ့ကျွန်တော်သူ့အကောင်ထုပါတယ်ဆိုပြီးတော့ဘိုလ်ချုပ်ကိုသွားတိုင်အင်္ဂလိပ်ကလာပြောတယ်ကိုစီးရဲ့ကျွန်တော်တခုသိကျင်လို့တဲ့မမိုးမမိုးအကောင့်နဲ့ကိုစီးထုတ်နေတာ
ဆောက်ရင်းမပါတာဗျာအဲ့ကောင်မအကောင်ကျွန်တော်တောက်လျှောက်ကြည့်ပြီးထုဖို့နေတာကျွန်တော်လုံနေရဆောက်လို့ရအများကြီးရှိမှာအဲ့ကောင်မသွားတိုင်တယ်အဲ့လိုတိုင်တယ်အဲ့တော့ကျွန်တော်ပြောတယ်ကျွန်တော်ခင်ဗျားကောင်ကျွန်တော်လိုက်ပြီး report ထုတတ်တယ်ဆောက်ချင်မရှိဘူးခင်ဗျားကို report ထုတာခင်ဗျားကိုမကျင်တတ်တဲ့လူတွေအများကြီးရှိမှာကျွန်တော်လုံတာမဟုတ်ဘူးဆိုကျွန်တော် live လုပ်ပြီးကျွန်တော် share တယ်အဲ့ဒါလည်းမရဘူးတိုင်တာဇီရိုမြောက်ကိုမထုတ်ပေးရင်သူလုံးဝဆက်မလို့တော့ဆိုတော့အဲ့မှာဘိုးချုပ်ကကျွန်တော်ကဒီကောလံမီအထောက်ဒီတိုင်းသွားပြီးတော့စကားကိုရှင်းလင်းလုပ်လို့ရမှာမို့လို့။ဟောတပြက်စီးချမ်းကအစခေါ်ရအစပေါ့လို့အစတူအစလှော့အစအကုန်ပြန်ဝယ်ပြီးတော့ပြန်ဆောက်ရတာစကားတစ်ခု။ဘာမှမရှိရကွင်းမြေကိုပြန်ဆောက်တာအမှအဟောင်းရှိရ။အိမ်ဟောင်းလေးတွေကိုအကုန်လုံးကျွန်တော်ပြန်ပြင်ရတယ်။အဲ့တော့ဒီဆောင်ယူမသူ့ရဲ့အကောင့်ကိုထုပါတယ်ဆိုပြီးတော့သွားတိုင်။အဲ့ဒီအချိန်မှာကျွန်တော်ဘလောက်တောင်လှုပ်ခိုင်းနေပြီလဲဆိုတော့ຫນွေອູ້ພົງຍີກະແລ້ວຈົນບໍ່ຈີ້ຫູດໍາອ້າຍແລະປະຕັດບີຈົນຈົນບອກດາພົງຍີນີ້ເລົ່າໃຫ້ຊັດຊົກແດ່ບໍ່ວິນແນ່ດີກိສາຍມາດະກາມາອີຈາແລ້ວມາພົງຍີຈောက်ກະດີລູວິນພີ້ໂຫດະກາມາບໍ່ກ້ານດີດະກາມາບໍ່ກ້ານບໍ່ປ ્યો ນິຫາພົງຍີຈောက်ໝ້ານິແລ້ວບອກອອກໄອ້ພົງຍີຫັ້ນຈົນຕີດາໄອ້ດໍປ້ອງດາຊ່ວຍໂມ້ແຊ່ວຍໂມ້ຫັ້ນຈົນບໍ່ຈິນແນ່ຫູຊ່ວຍໂມ້ແລ້ວບໍ່ຈິນແນ່ຫູບາປິດລົດແຊ່ຫໍຍີຄ້າໂຕແມດໍລູກိສາມາຕູ້ໂຫຈົນຕັດໄຕຂາຈາແລ້ວຂະຍາລູບໍ່ຍິນແນ່ລູບອກດາຕໍ່ບໍ່ຈິນແນ່မမောကကြတော့လေမအိုင်ရင်းနဲ့သူနဲ့ဖြစ်တဲ့ပြဿနာမှာကျွန်တော်ဆဲတယ်ဆိုကြောက်ရွံ့ကသွားကြတ်ထားတယ်ညောင်နင်းကိုဆဲနေပြီလို့ပြောတော့ तू ကလည်းကျွန်တော်မကျင်အမှန်ကျွန်တော်မဆဲတာဝေးချင်နော်နှစ်ယောက်နေဦးကိုတော့နော်သုံးယောက်အဲ့သုံးယောက်ပေါင်းပြီးတော့ဘုံကျုံနယ်သားများကိုဘယ်လိုလုံးကြမလဲဘုံကျုံနယ်သားများကိုဘယ်လိုပြောပြီးဒီကောင်ကတ်ထုံးမလဲဆိုတော့လောက်တာစဉ်းစားကြည့်ဗျာဟိုမှာတရင်မှုထွက်သွားလို့ဒီမှာတက်သား30ကျော်လောက်နဲ့ပြဿနာတက်နေကောလာမီမှာအထိုင်ချမှာဟောဖြစ်မယ်အဲ့တော့မေးတယ်ဘိုးချုပ်ကဒါကဘယ်လိုမျိုးအဲ့ကောလာမီမှာထိုင်ချဒါဖေရာဒူးနေတယ်မဟုတ်ဘူးကျွန်တော်ထောက်ဖို့ပဲကျွန်တော်ထောက်ဖို့ပြရင်ကျွန်တော်ထောက်ဖို့ပဲနေမှာအဲ့မှာတန်ရင်မှုလို့တန်ရင်မှုတယောက်ထက်အဲ့အချိန်တော့လူတယောက်ရောက်လာတယ်သူကငါကနေတင်တဲ့ဆင်းနဲ့ပြောတော့ဟုတ်ပြီသူ့ဟိုနဲ့အကောင်လုံးမိတ်ဆက်ပေးတယ်ဒီလူကစစ်ပညာရေးအရေးချင်းလည်းရှိရဲဆိုတော့ဘိုးချုပ်နဲ့ကျွန်တော်မိတ်ဆက်လိုက်ပေးတယ်ကျွန်တော်ကနေရာယူရင်အဲ့မှာကျွန်တော်အပွင့်ကြီးတက်ပြီးရောလေသိရမလားအဲ့ကော်သူလေးအမေဘာမှလည်းဟိုကမဖြစ်ပဲနဲ့အပွင့်ကြီးတက်ပြီးငါတန်ရင်မှုဆိုပြီးကျွန်တော်ဆောင်ယူထားတော့မှာပေါ့အဲ့လိုမှမဟုတ်တာကျွန်တော်မဟုတ်ဘူးကျွန်တော်ထောက်ပံ့ရမယ်ထောက်ပံ့မယ်ကျွန်တော်ကစီယာဆိုရဲထောက်ပံ့ရင်ဟာလေးရှိတယ်ကျွန်တော်ထောင်ထားတယ်အဲ့အလေးနဲ့ကျွန်တော်လုံးပြခဲ့ဘူးပြောပြောပြီးတော့ဘုကျော်လှမ်းတာအဲ့အကောလံပီကောလံမီလဲဟိုကဖြစ်သွားပြီကောလံမီမှာစောင်းမဲ့တစ်တေရောဘောက်ဖရိုင်းဒေးကဘိုလက်ကောင်းနဲ့ဘိုလက်ကောင်းရှိမှာသွားမှားပြီးသွားပြီအဲ့အင်နာကထုတ်တယ်တက်ဆက်မှာပဲမှားပြီးသွားပြီတက်ဆက်ဆိုတာဟိုလိုမျိုးအကြီးကြီးမဟုတ်တော့တနိုင်တစ်ပိုင်းထုတ်တာဒီကတစ်ပင်ကိုပြန်ခုတ်ပြီးတော့ပြန်ထုတ်တာအကင်ဘက်မှာရှိတယ်အဲ့တက်တရားလဲအဲ့ဘက်ကဘော်ဒါလိုင်းရမယ်အဲ့လိုခုတ်လိုက်အချောလုံးလိုက်ထိုင်းဘက်ကိုရောင်းစားရတယ်ကုန်နေပြီနော်ဒါကတင်းနဲ့ပတ်သက်တဲ့ကိစ္စအတခုပြောပြအဲ့တော့ဆယ်နေပိုင်းကိစ္စရအကုန်လုံးပြောပြီးတော့ဟိုမှာတက်တရားလဲသွားတက်ရမယ်အချိန်မှာဘုကျုပ်ကလန်တာ0တဲ့နေမီတဲ့ရမဝင်နေဘူးနော်တဲ့အခုခေါ်မှဝင်ဆိုတော့ကျွန်တော်ဘာမှမသိဘူးဒါမစိတ်ကကိစ္စကဘာများဖြစ်လို့ငါတို့မခေါ်ဘူးငါတို့ဒီမှာကော်လံမီလဲအကုန်လုံးတန်ရှင်းအကုန်လုံးငါတို့ရှင်းနေလုပ်ပြီးပေါ့နော်ဝင်နေုံပဲကျဲပေါ်ရရင်ပြောင်းနေသူပြန်ပြီးကော်လံမီမှာတာဝန်ထမ်းဆောင်ဒါမဲ့ကော်လံမီကစိတ်ဖြစ်လာဆိုမဖြစ်ဘူးဝင်လာမဲ့လမ်းကြောင်းကစကားစနေလို့ရှိကျွန်တော်တို့ကဘယ်လိုတော့ပြန်လောက်ထားလဲဆိုတော့ရဲဘော်တွေကဟိုးဟိုပါလေရဲတကွန်စကမ်းပါလေသူပတ်ဆက်စုပြီးပွဲထားတယ်ရဲဘော်တွေကိုပိုင်သူအိမ်ကပေးတာရောပေါ့ဗျာသူပြောအနေထားမှာကိုပိုင်ပတ်ဆက်နဲ့သူပွဲထားတဲ့လက်နက်တွေရှိတယ်အဲ့လက်နက်တွေကကျွန်တော်တို့ကတခြားဟိုစကမ်းမှာအများကြီးလည်းမဟုတ်ဘူးလေးလက်လားမသိဘူးကျွန်တော်ရောင်းမိပြီကျဲပါတော့ရအောင်လို့ရှိကျွန်တော်ပြန်အမ်းမိပြီကျွန်တော်စီယာပိုင်းတက်လက်ပဲရှိရဲ့အဲ့ချိန်တော့အဲ့တော့ကဲထားတော့ချွေတာပြောင်းနိုင်နေအဲ့လက်နဲ့ရောင်းနိုင်ဟာရင်နဲ့ကဥပ္ပံကိုချွေရတယ်ဥပ္ပံဒီကိုကားရင်လည်းပြန်ဝင်ရတယ်နောက်ချက်ဆိုတော့တလက်စာတော့ကဗျာ3လလောက်အပြင်မှာထွက်ဆောင်နေတော့ကုန်နေပြီဘာဖြစ်လဲတက်စီဘယ်လောက်ရှိလဲဆိုတာကျွန်တော်အဲ့ဘက်ထောက်ဖို့တရားလည်းကျွန်တော်ကောင်းကောင်းပြောဘူးလေတက်စီကအရန်ကြီးတယ်စားတော့တာမှအနည်းဆုံးအခြေခံရဲဘော်ဆက်လက်ရှိရဗျာနော်ကိုမိုးရှိရဗျာတက်စီတခုတခုကအများကြီးကုန်တာလေတလားတလားတလားလားကုန်တယ်ဆိုရေဖိုးရှိရဗျာမီးဖိုးရှိရအဲ့တော့အပြင်မှာထွက်နေရတော့နေမီထဲမှာပေးမနေတော့အင်္ဂါကရှိအဲ့တော့၄လက်စာမှာ3လက်စာကြော်ကြော်လောက်ကျွန်တော်ကခြံသေးရခြံသေးရအချိန်မှာဘုရားဘာပြောလဲဆိုတော့ဟိုဟာတဲ့ဒီကော်လမီမှာနားထားရအချိန်မှာဒီဘက်မှာចောင်းဆောက်ဖို့ကိစ္စနောက်ထပ်တဲ့အကူညီတောင်းတယ်ဆေးရုံဆောက်ဖို့ကိစ္စအကူညီတောင်းတယ်အဲ့အချိန်မှာဘာဖြစ်လဲဆိုအဲ့ဒီနေမီရောရှိရထောက်ဖို့တရားကသူကဆေးရုံလုပ်မယ်သူကဆရာဝန်ခေါ်လာတယ်သူကចောင်းနေလုပ်မယ်ဆိုပြီးအပြိုင်လိုက်လို့တာရှင်းလိုက်တော့ပြီးမှတိရသူကလည်း UNG ပါကပဲဘာဆယ်လိုတို့ဒမ်မမိုးတို့ဘာလို့အဲ့ညာအဖွဲလိုက်ကြီးเนาะအဲ့တော့ကဲဟုတ်ပြီငါတို့ကတော့ကန်နေပြီးစပြီးတော့
ဲ့လောက်ကန်နေအောင်မှအောက်စကားမှာရေတွင်းတူဖို့ဆိုပြီးတော့ဘတ်တောင်းကျွန်တော်လှူလိုက်သေးတယ်။အဲ့ဒီအချိန်တုန်းကကျွန်တော်လူတွေရှိတာအုံးပတ်ကျွန်တော်ကအထဲကိုပြန်ပြန်ပြီးတော့ငှူလာရင်ကျွန်တော်ဆိုင်ကယ်လေးနဲ့ကျွန်တော်ဝင်ဝင်တွေ့ရတယ်။သွားတယ်။တခါကျကားနဲ့ဝင်တယ်။ထွက်တယ်။အဲ့မှာတကယ်ကြတော့ကျွန်တော်လူတွေကရမ်းစိတ်ကူနေတယ်။ဘာလို့စိတ်ကူရမှာမသိဘူး။ကျွန်တော်တက်လိုက်မှဆိုလို့တယ်အိမ်မှာသွား။ကျွန်တော်သွားတော့လည်းအဲ့လိုပေါ့။အောက်စကားကြီးပါအကုန်လုံးဝင်မယ်ဆိုရင်အရင်ဆိုရင်ရှော့ယူတကားဖွင့်မင်း။နောက်ပိုင်းကျတော့တကားကြီးပါတိတ်မဖွင့်ဘူး။အဲဘယ်သွားပွဲပါရမင်းအဲချိုးတွေကဝိုင်းအောင်မအဲကိုစည်းလေကွာမင်းတကားဖွင့်ပေးလိုက်ဆိုမှပြိမိဝင်ရကျွန်တော်ကြည့်ရကြည့်ရတမျိုးပဲဗျအဲ့ချိန်မှာလည်းညှိပြီးပြီဘတ်တတန်းနှစ်တန်းလူမယ်ဒါမဲ့မြောက်မရှိအောင်ဆိုပြီးကိစ္စညှိပြီးပြီဒါမဲ့တက်ခိုင်းလောက်တဲ့ကိစ္စအထိကိုကျွန်တော်မသိဘူးဘာဖြစ်လို့ဆိုတော့ကျွန်တော်ရှင်းမိသားရယ်လည်းကြည့်အောင်နေဗျာနော်ဘိုးချုပ်ရဲ့ဂက်ကွန်မန်ဒိုအဖွဲ့ကိုလည်းကျွန်တော်ကထောက်ပံ့ပေးရတယ်သူဖြစ်ခဲ့တဲ့မရေမှုကိစ္စရယ်လည်းကျွန်တော်ကကာပေးရတယ်အဲ့လောက်လုပ်ခဲ့ပြီးမှကျွန်တော်တက်လောက်အောင်လို့နောက်မှညှိနေမယ်ဆိုကျွန်တော်မသိဘူးလေဗျာမတည်ဘူးလေဗျအဲ့တော့လုံးလိမ့်မယ်လို့ကမထင်ဘူးအဲ့တော့ကျွန်တော်ဆိုင်ကယ်တစ်စီးတည်းနဲ့ကျွန်တော်ဝင်လိုက်ထွက်လိုက်ကျွန်တော်တက်ချင်အလွယ်လေးပဲဖမ်းပြီးကောင်းပြလိုက်အဲ့နဲ့မြေကိစ္စရည်လည်းအကုန်လုံးသိကြတာတက်ဖို့ဘလောက်လွယ်နေဟိုဟိုနေရည်လဲဆိုအဲ့တော့ကျွန်တော်တယောက်တည်းသွားယုံကြည်မှုနဲ့သွားတာအဲ့တော့ကြောင့်မို့လို့လားမသိဘူးကျွန်တော်ဟိုတခုခုပြဿနာမချရဲကြဘူးခေါ်တော့ကျွန်တော်သွားနေအဲ့ဆိုင်ကယ်နဲ့ပဲမကြုံကုန်းသွားလိုက်ဆင်းလိုက်ဒီအောက်စကားကိုဝင်လိုက်သွားလိုက်ဝင်လိုက်ထွက်လိုက်တော့ဒါမဲ့အကုန်လုံးကကျွန်တော်ဖွင့်လေဘာမှမပြောတာမဟုတ်ဘူးနမ်မမိုးကဒီလိုလောက်ခိုင်းတာလို့ငါတို့ကလည်းနမ်မမိုးစီကဖန်နေရနေလို့နမ်မမိုးတော့ငါတို့သွားကြံလို့မရဘူးအဲ့တော့ကိုမြတ်အောင်ကျွန်တော်တို့စာထုတ်ပေးရမယ်ဒါပေမဲ့အစိတ်တော့မပူနဲ့တော့ကိုမြတ်အောင်ကျွန်တော်တနေရာမှာကျွန်တော်တို့ထားရမယ်ကော်လမ်ကြီးမှာလည်းအဲ့လိုမျိုးတာဝန်ထားစာကိုမြတ်အောင် IUG ကိုအရင်မဝေဖန်နဲ့တော့ဒါပေမဲ့ IUG မဝေဖန်နဲ့ဆိုတဲ့စကားကိုတော့တေချာပြောတယ်ကိုကျိုးလည်းပြောတယ်အောက်စကန်တင်မှုလည်းပြောတယ်ဒါပေမဲ့ခုနလိုမျိုးဟာတော့ဖွင့်မယ်လေကျွန်တော်မပြောပြကြဘူးမပြောပြကြတော့ဒါဒီဟာကျွန်တော်တကယ်ဟိုဒီကျွန်တော်ပြောတဲ့စကားနှုတ်ထွက်စကားတွေကမှားရင်ကျွန်တော်ဘဝတစ်ခုလုံးပျက်စီးပါလိမ့်ဒါကျွန်တော်ကချိန်ပြီးတာကျွန်တော်ပြောရအောင်ကျွန်တော်ဘာလို့လို့အဆင်မပြေပါသေးနဲ့ချိန်ပြီးကျွန်တော်ပြောရင်ကျွန်တော်အခုလူနေတန်းနေလဲကောင်းမယ်အဲ့တော့ဒါကိုကျွန်တော်ပြောပြမယ်အဲ့ချိန်မှာဖြစ်လာအဲ့ချိန်မှာအနောက်မှာဘုန်းကြီးရောဓမ္မမိုးရောရှင်မိုးတို့ရောအကုန်လုံးကစုပြီးတိုင်မင်ပြီးကျွန်တော်တက်ခိုင်းနေတယ်ကျွန်တော်ပြောတာစုပြီးတိုင်မင်ပြီးတက်ခိုင်းနေကျွန်တော်ပြောတာနော်ဘသူအောင်ပြတ်တက်ခိုင်းတယ်ဘလူအောင်ပြတ်တက်ခိုင်းကျွန်တော်ခွဲမပြောဘူးအမှန်အဲ့အချိန်တော့သူကတစုတယ်ကျွန်တော်ကိုမကျုံနယ်သားများဒါတတ်မယ်ဆိုရင်နမ်မမိုးလည်းတွန်းအားပေးပါမယ်ရွှေမိုးလည်းတွန်းအားပေးပါမယ်ဘုန်းကြီးလည်းတွန်းအားပေးပါမယ်အခုမှသူတို့ကသူ့ကိုမတည့်တဲ့အချိန်ကြမှာအကုန်လုံးပြန်ထွက်ပြောလာတာဒီပြန်ထွက်ပြောလာရင်အကြောင်းရတယ်အမှန်တိုင်းဝင်ခိုင်းရုံခဲ့တဲ့ပြီးခဲ့ရတဲ့တပတ်ကျော်လောက်ကကျွန်တော် Facebook မှာဟောကီဆာရာဆိုတဲ့အကောင့်နဲ့ကျွန်တော် high လာလို့တယ်နော်ဒါလည်းမှန်သောသစ္စာမှန်သောစကားဒါကျွန်တော်ဒေထုဟိုဒေါ်ဒိုးဘောက်ပဲပြောတတ်တဲ့ကောင်ဆိုဟိုင်းလာလို့တော့ကျွန်တော်ကြည့်လိုက်တော့ခီစာရတော့ကြည့်လိုက်တော့ဟိုနွေဦးဖုန်ကြီးပုံနဲ့သူ့ကောင်လည်းကျွန်တော်မသိခဲ့ပါဘူးတော်တော်များများဟိုတစ်ခေါက်လိုင်းလွှမ်းမှာပဲနွေဦးဖုန်မုံလားဘာလားဘူးအဲ့တော့ကဟာဒီခီစာရတော့ကျွန်တော်မသိတော့သူကျွန်တော်စကားလာပြောတယ်ဟိုင်းဆိုပြီးဟုတ်ကဲ့တင်မပါတော့ကျွန်တော်ကအဲ့တင်မလို့ဘာလို့ပြန်ပြောလဲဆိုတာဟာရှိတယ်ကျွန်တော်ဖုန်ကြီးချင်းနဲ့အရန်စိတ်နဲ့လို့ပေါ့ကျွန်တော်ဦးလေးဟိုပြန်ပြီးမိတ်ဆက်ပေးရရင်ဟိုရန်ကုန်တိုင်း38မြို့နယ်เนาะဟိုတန်ကနာကအဲ့ဟိုကျောက်လေးထဲမှာပါတယ်ပေါ့เนาะအားကလည်းမှာပါတယ်ဥဘောတန်ကအရှင်ကောတန်ကဒီကိုတက်ကြီးဖုန်ဖုန်အဲ့ဖုန်ဖုန်ကကျွန်တော်ရဲ့ဦးလေးအရင်တော့ပါပေါ့เนาะအရင်တော့ပါအခုဖုန်ဖုန်ပြန်လောင်းတော့ဦးကကြာပြီကျွန်တော်ဦးလေးအဲ့တော့ဖုန်ကြီးចောင်းပါလေငငယ်တော့နေခဲ့ဘူးတယ်ပြီးတော့အိမ်နဲ့စိတ်ဆိုးစိတ်ကောက်ဖြစ်လို့ကျွန်တော်ဘဝမှာထူးထူးဆန်းဆန်းကပ္ပီက6လလောက်ကျွန်တော်မော်လိုက်မဲမှာသွားလုပ်ဘူးလေ။နော်အဲ့ကိစ္စလည်းကျွန်တော်ပြောပြမယ်။အဲ့တော့ဘုန်းကြီးတစ်ပါးကိုကျွန်တော်ဘယ်လိုဆက်ဆံရလဲကျွန်တော်ကောက်ပေါင်းတည်ဒီဘုန်းကြီးကိုကိုကဘယ်လိုပဲရှင်နေကဘုန်းနေနေဒီဘုန်းကြီးကိုနောက်ဆုံးပြဘယ်လိုပဲလှုပ်ချင်ချင်ဘုန်းကြီးနဲ့စကားပြောတဲ့အခါမှာကြာဟဲ့ဟုတ်တယ်လေကွာမင်းဘာဖြစ်တယ်လဲကျွန်တော်မပြောပြောလို့လည်းမရှိဘူး။တင်မဖျား။အဲ့လိုပဲကျွန်တော်ပြောတယ်။တင်မဥစဉ်ပေါ့နော်။ဒါမဲ့ကျွန်တော်တုံးတာဖရားလို့တုံးတာများပါတယ်။ကဲထပ်ပြောမယ်ဗျာစိတ်တော့မကောင်းဘူးအဲ့တော့သူကပြောလာတယ်အဲ့တော့ဖုန်းပြောကြတယ်ပေါ့ကျွန်တော်တနာကြီးကြော်ကြော်ပြောလာတနာကြီးကြော်ကြော်ပြောလာအာအဲ့မှာသူကပြောလာလဲဆိုတော့အဲ့တော့ကသူတို့အကုန်လုံးဝိုင်းမိကြံနေခဲ့တာစာထုတ်ခိုင်းတာတော့ဖုန်းဖုန်းထုတ်ခိုင်းတာမှန်တယ်ဒါမဲ့တက်ခိုင်းတာနမ်မှုမှုတက်ခိုင်းဆိုပြောလာတယ်ဒါမဲ့ကျွန်တော်စိတ်ထဲမှာတော့ဗာပြောလိုက်လဲဆိုတော့ကျွန်တော်ဒီ live ကိုပြောရဲဆိုတော့အဲ့မှာကျွန်တော်ချင်းချင်းမင်းဘာမှမရှိဘူးနမ်မှုမှုနဲ့ကျွန်တော်စကားပြောရဲကြားလာပြီအားပြောသူကျွန်တော်နာမည်ခေါ်ပြောရင်ကျွန်တော်ဘာမှမပြောဘူးဆိုတာကကြောက်လို့လည်းမဟုတ်ဘူးကျွန်တော်ဆိုရဲကောင်မကြောက်ဘူးလေဗျာအတိအမှန်ဟိုစောက်ကြောက်လည်းမဟုတ်ဘူးသူဟိုဘယ်လိုပြောမလဲ
လူမိုက်လူကောင်မျိုးရောင်ဖြုတ်လာဒီဘာမဟုတ်တဲ့ဟိုကောင်မတစ်ကောင်ပြောတာကျွန်တော်ဘာလုပ်ရမှာလို့ဟုတ်လားကျွန်တော်ဘာလုပ်ရမှာဘာမှဟိုတိမ်မာလေးပဲရှိရယ်ညာရှင်းနိုင်တွေ့လို့ तू ကျွန်တော်ဘာလုပ်လို့ရမလဲဟမ်ကျွန်တော်ပြောတာနမ်မိုးကျွန်တော်ညာရှင်းနိုင်တွေ့ तू ဘာလုပ်လို့ရမလဲ तू ဖုန်းထဲရလို့ပွင့်မလားအဲချိတ်ပေးလိုက်အောင်ပါတခြားလေဟုတ်လားနော်အမှားဘူးတွေပါဖြတ်သွားမယ်အဲ့ချိန်ညမှာချိန်ပြီးလိုက်ဟုတ်လားနော်အဲ့တော့သူက line ပေါ်မှာကျွန်တော်ပို့တော့ပါသဆဲတယ်အဆုံးဒီကိုကျွန်တော် wire ရုပ်ပါတယ်လောက်တယ်ဒါပေမဲ့ကျွန်တော်မှားပြီအဲ့ချိန်မှာသူ့ကိုပြောလိုက်တယ်ရှင်းရှင်းလေးခြေသူတင်တယ်ဖုန်ဖုန်လို့မပြစ်လို့လဲဆိုတော့ဘုန်းစင်းသားကြီးသူကကျွန်တော်ဘဏ္ဍတန်းလောက်နဲ့ကံမထုတ်ဘူးဆိုရင်ကျွန်တော်ဒီချိန်လောက်ဆိုရင်ဥက္ကဋ္ဌတိုက်ပွဲမှာအဖြစ်ဖြစ်နော်ဒီရွှေကုတ်ကိုပွဲမှာပြကျွန်တော်ကားမောင်းရတာဟုတ်ဗျအဓိကကောင်းပါပါတယ်ကျွန်တော်16တက်လက်ကင်တယ်နော်ဟိုဥက္ကဋ္ဌ17ချိန်မြောက်တော့ရတယ်ကျွန်တော်ကောင်းပါောင်းတယ်ပဏာထာတိကျွန်တော်လိုက်ပို့ပေးရတယ်ဘ ෝජ ုတ်က10တက်ဆိုမှဘ ෝජ ုတ်နဲ့လိုက်တက်ရမှာခက်ဟိုကဂတ်ကွန်မန်ကိုတက်ဖွဲ့ပြတဲ့အတွက်အဲ့တော့ဘ ෝජ ုတ်ကပဏာထာဆိုကျွန်တော်ပဏာထာအထဲမှာအကုန်လုံး2ယောက်တတွဲရင်လည်းအကုန်လုံးကျွန်တော်တို့16တိုင်းကျွန်တော်နေခဲ့ရတာနေခဲ့ရရှိတယ်အဲ့တော့အဲ့အနေဒါတခုဗျာတိလားဟိုအဲ့ဒီနေသားတစ်ခုမှာကျွန်တော်ဘဏ္ဍာတန်းနဲ့ကတော့ကျွန်တော်ကျေးဇူးတင်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရုပ်ကိုကြည့်အဲ့တော့ဈာရည်ဆိုဖောတယ်။ဖောနေရဆိုတော့ငှက်ပြားဆေးတွေပြအရန်ပြင်းလာ။အဲ့ကျွန်တော်တော့ပြီးတော့ကျွန်တော်ဂျေးစီပီတီချိုးတယ်။နော်။ကိုဗစ်ကလည်းအရှိမအခံဖြစ်ထားသေးရဆိုတော့ကျွန်တော်ဒီတောင်ကုန်းကြီးမှာနေရကျွန်တော်ဘယ်လောက်ခက်ခဲရမလဲ။နော်။ဟိုရေပိုင်ထမ်းတင်တယ်ဆိုကျွန်တော်ထမ်းမတင်နိုင်လို့ရဲဘော်တွေအာလာပေါင်းဂျီလေးပိုင်ထမ်းမေးပါဦး။ဒီဟိုနောက်ဆုံးရဲဘော်တွေကလည်းငှက်ပြားဖြစ်နေဆိုကိုယ်တိုင်ထမ်းတယ်။ကိုယ်တိုင်ထမ်းပြီးတင်တယ်အကုန်လုံး။ခိုင်ကြရင်ထိုင်းထီသွားဖို့ကအဆင်မပြေဘူးနှိုးမရတာတို့အောက်ကဘောချာနေပြက်နေရတော့အဲ့ဆိုရင်ဘာသာလုပ်လဲဆိုတော့ကိုယ့်ကိုဆိုင်ကလေးနဲ့သွားခြေကတ်တွေသွားယူအပေါ်စကန်းမှာဟိုအပေါ်စကန်းတော့ဒါပြူအောင်မှာကြောက်ဥကတ်လို့ကြောက်ဥကတ်တွေသွားဖို့အဲ့လိုမျိုးနေခဲ့ရတာအဲ့တော့အဲ့ဟိုအဲ့မော့ဒီမှာဟိုဟိုဟိုဖြစ်လို့အဲ့တရားဆွဲတဲ့ကိစ္စတွေကတရားဆွဲတဲ့ကိစ္စတွေကနောက်မှာအဲ့တရားဆွဲတဲ့ကိစ္စတွေပဲပြောပြမယ်ကျွန်တော်တရားမဆွဲခြင်းတော့တရားမဆွဲကြဘူးတရားဆွဲတာလည်းဘာမှဒါကိုယ်တိုင်ပြန်ပြီးတော့လက်တော့ပြန်လာတော့မကောင်းပါဘူးเนาะလက်တော့ပြန်တော့လာမကောင်းပါဘူးဒါပေမဲ့လက်တော့ပြန်ခြင်းစိတ်ရှိလားဆိုတော့မရှိဘူးဖြစ်နေเนาะမရှိဘူးဖြစ်နေအဲ့လိုမျိုးဖြစ်နေအဲ့တော့ဘုန်းကြီးကိုကျွန်တော်ပြောတယ်တင်မဖျားကျေးဇူးလဲတင်တယ်တပည့်ကျေးဇူးတင်တယ်ဘာဖြစ်လို့လဲဆိုတော့အဲ့တော့ဟာဟိုအရှင်ဖျားလို့သာတပည့်တော်ဘဏ္ဍတန်းနဲ့ကံထုတ်ခဲ့အခုချိန်ဆိုလူလောကတော့မရှိမှာမဟုတ်ဘူးဘာဖြစ်လို့ဆိုတော့ကျွန်တော်နဲ့တည့်ရဲ့ဟာတော်တော်များများရှေကုတ်ကုတ်ပွဲမှာကြာသွားအများကြီးရှေကလေးတွေအများကြီးတည့်ရဲ့အများကြီးကြာသွားကြာနော်အဲ့တော့အိနေအဲ့လိုလေးပဲပြောလိုက်တာပါနော်အိနေအဲ့လိုလေးပဲပြောလိုက်တာပြီးတော့သူတို့ကဘလို့အောင်တိုက်ခက်လဲဆိုတော့အများဟောရှေတန်းမသွားဘဲနဲ့ရှေတန်းသွားတဲ့ဟာရင်တင်နေပိုင်တာအဲ့တုန်းကအဲ့သေးကကျွန်တော်ကပြောတာရှေဟောကိုဒီဘာလုံးနေလဲလိုင်းမလာသေးဘူးလားတော့ကျွန်တော်သွားရတာဗျာပဏာထာနေပဲသွားလို့ရလိုက်တယ်ပဏာထာရှေ့တက်လို့မရဘူးဘာဖြစ်လို့အဲ့ပဏာထာအကျော်ပါဗျာအဲ့ဟိုဟာဟိုအရှိတယ်ဗာလဲအဲ့တော့ဘိုးရွှေဝါတို့เนาะဘိုးရွှေဝါတို့ရှိရဲ့ဟာတွေလည်းရှိတယ်အဲ့ဟာကိုကျွန်တော်ကကျော်မကျော်မဟိုဟိုဟာကိုရောက်တာဘွယ်ဆေးဝါရှိရောက်တာဖြစ်ချင်တော့သွားတာသွားတာအဖွဲလိုက်မှာလက်နက်ကဘယ်သူမှမပြည့်စုံကြည်လည်းမပြည့်စုံချမ်းဖြစ်တဲ့တက်နေတယ်အများကြီးရှိတယ်အဖွဲလိုက်တက်သွားတယ်အဖွဲလိုက်ပဲပြန်ဆုတ်လာတာကျွန်တော်ကအဲ့တုန်းကပါပြီးတော့ပူပေါင်းတဲ့14ယောက်ပဲရှိတယ်။ကိုဘက်ကအဖွဲ20ကျော်တယ်အောက်စကန်အဖွဲက20ကျော်တယ်။ဖွဲ့လိုက်သွားတယ်။ကိုလည်းရောက်ရောက်ကရင်ပကညောနော်ပကညော3ယောက် PC ဘက်ကပြောင်းလာတဲ့3ယောက်ကရက်တွေမူးပြီးတော့မနေ့အစောကြီးမှကျွန်တော်ခြေတက်မဲ့အချိန်မှရက်တွေမူးတောက်စားပြီးတော့တနက်ထောင်ဖောက်လိုက်တယ်3ချက်။အဲ့တုန်းကရှားပေါင်ရှားပေါင်တော့ကိုဘက် COC ဘက်ကရှားပေါင်မဟုတ်ဘူး။ဒီဘက်မှလည်းအဲ့အောက်စကန်မှလည်းစစ်ကြောင်းမှရှားပေါင်ရှိတယ်။တောင်းချောင်းပါကိုစီကျွန်တော်တက်လို့မရတော့ဘူး။ကျွန်တော်ခေါ်လာတဲ့လူတွေကအဲ့ကင်းစစ်သား3ယောက်ကရက်မှုပြီးတော့တနက်ဖောက်လိုက်တာကိုကြီးလည်းကြားတာပဲအဲ့တော့ကိုကြီးပြန်နေဆိုပြန်ခိုင်းလိုက်တာခြေတန်းသွားရင်ပြောရမယ်ဆိုရင်အဲ့ပနာထောင်းနောက်တစ်ခေါက်မသွားခင်မှာကားရင်ကားရပါအများကြီးပဲအောင်ပါဟောတဲင်းမှုတွေရှိမှလည်းရှိတယ်တချို့တခွဲမှုတွေရှိမှလည်းကားတွေရှိတယ်ဒါပေမဲ့ခြေတန်းမှာတုံးတာနဲတယ်တခွဲမှုကားတစ်စီးလောက်ပဲတချို့ဟာရတုံးတာတို့ကားတွေထိမှဆိုလို့အုံးဖံမှာတက်တက်ရက်တယ်နော်မိုက်ကောင်မှာတက်တက်ရထားတယ်တင်းထားတယ်အခြေတန်းကိုကြွားရင် PDF တွေပါရညာတွေကိုဗာနဲ့ပို့လဲဆိုတော့ထော်လာကြီးနဲ့ပို့တယ်အဲ့ဒီတဲမှာမှာကားတစ်စီးပါရကျွန်တော်ကားအဲ့အောင်မှာဝိုင်းပြောတာနော်ဒီနေကကားလို့လဲဘာဖြစ်တယ်ညာဖြစ်တယ်ချိုးကောင်တွေကားတွေရှိတယ်တစ်စီးနှစ်စီးအကုန်လုံးအများကြီးပဲများတို့အိမ်မှာအဲတောက်တောက်လဲလှူခဲ့တဲ့အိမ်ဘက်မှာဟိုရှိခဲ့တဲ့
ဟိုပါညီခါတော့ပါအောင်ရှင်မှာလေကားတွေမှာနောက်ဆုံးမှာကားတွေအကုန်လုံးစီးတယ်ကျွန်တော်မှာ4အစုပ်အဲ့ဟိုအရှိရနေပြီးတော့ရေတိုင်ကြီးပေါက်နေရဟာကိုခန်းနာပြင်လိုက်ပြုတ်လိုက်တစ်ခါပြင်ဘယ်1000ကိုလိုက် 3000 ယူလိုက်နော်အဲ့အဲ့အရေအကုန်လုံးအဲ့အရေအကုန်လုံးနဲ့ကျွန်တော်တက်တက်နေရတာရှေ့ကိုသွားတစ်ခါကျရင်ရေတွေကပေါက်ဟိုဒီဇယ်အင်ဂျင်ဆိုတော့ gas cap ပေါက်မှာတော့အရင်မကြောက်ရဘူးရေခန်းနာဖြစ်ရတယ်လေရေဖြစ်ရင်သိရမှာအရင်ဘူးလို့ထုံတိုင်းနဲ့အတန်နေမြည်ပြီးတော့ကျွန်တော်သွားရတယ်အဲ့ဒီအချိန်မှာလဲဝိုင်းပြောကြတယ်ကျွန်တော်ကားမောင်းတယ်ပွဲတိုင်းကျွန်တော်မောင်းမောင်းပို့တယ်တော်တော်များများအဲ့ဒီအချိန်မှာအာဒီကောင်ကမလုပ်ဘူးရှင်းလန်းခမောက်ကားမောင်းကြည့်ပါလားအမဟိုအဲ့မူလေးကိုဘယ်လိုဖြတ်သွားကြီးကြီးလိုက်ရှင်းလန်းတော့ထောက်ပို့သွားတယ်ပဲထောက်ပို့လူကအပြန်မှာပြတ်သက်ခံရတွေ့လားရှင်းလန်းကိုကားမောင်းပို့တဲ့လူတွေအပြန်လန်းအဝေးကြီးအဲ့ဒီထဲမှာစကားစကားတနေရရန်ကနေဖောက်ထွက်ပြီးတော့ချုံကိုတိုက်လေအိတ်ကားသမားအေးမှာပဲတင်တော်တော်တော်ကံကောင်းလို့ကျွန်တော်မသေးခဲ့တာအဲ့ဒီချိန်တော့လည်းဒီကောင်ထွက်မတိုက်ဥပါညာပြောပြန်အောင်ပိုးစိုးပတ်သက်ပြောကျွန်တော်မှအဲ့တော့ဟယ်လီကော်ပတာနဲ့နှစ်စီးလောက်နဲ့ကျွန်တော်ပကင်းနဲ့ကျွန်တော်သွားတိုးတော့အကုန်လုံးဝင့်နေရတယ်နော်ဟယ်လီကော်ပတာနဲ့ဟာဟယ်လီကော်ပတာများกว่าမလုံးနဲ့ခပြောက်ပစီးကိုကြီးကြီးတစီးတဲ့နဲ့ MI-35 နဲ့ဝင်ကျုံသွား MI-35 တွေပဲအမှပတ်နေအကုန်လုံးကားဟိုဟာဟိုဒေတာကန်ဒါဟိုပြောင်းချိုးပါချိုးကားထင်လို့ဒါဘာမှမလုပ်ပါလားအဲ့နာကိုပြစ်လိုက်အဲ့နာမှာဝင့်နေကြတာအများကြီးပဲကျွန်တော်ဒီစစ်အင်ဂျင်နဲ့အဲ့တော့ဗီဒီယိုဖိုင်နဲ့ကျွန်တော်ပြထားတယ်နော်အဲ့ဒုံကအကုန်လုံးပြထားတဲ့ဗီဒီယိုဖိုင်နဲ့အကုန်လုံးရှိရဲဘယ်မှာရဟတ်ရင်လာလို့ဝိုင်းမိအောင်ကျွန်တော်ပြထားတယ်အဲ့တော့ပြောချင်တာမိုးမိုးလူတော်ကျွန်တော်မသိဘူးကျွန်တော်ဘာလဲလုပ်ရင်းနေလဲမိုးမိုးမသိဘူးအဲ့တော့မြောင်းအောင်ဆိုရဲကောင်အဲ့မှာအမှိုက်ပါညာသူ့ကိုပြောတယ်ဗျာအမှန်တိုင်းပြောတယ်မိန်ကလေးတွေကမိန်ကလေးကိုကျွန်တော်လိုက်ဆဲလို့ဆိုကျွန်တော်ဆဲရတော့အေးခင်းတော်ညိုပတ်ဆောက်တင်းတုတ်ပြီးအကုန်လုံးဝင်ဝင်ရေးနေကောင်မတွေကိုကျွန်တော်ဝင်ဆဲတာเนาะအင်းတော်ညိုပြောပြောနေဟာဆိုဟိုဟိုအင်းချုပ်ပြီးပို့လိုက်ပါလား PDF တွေဟိုအာသာဖြောင်လို့ဘာညာဆိုတာအဲ့ကျွန်တော်တကယ်ပြောခဲ့တာတကယ်ပြောတာဘာကြောင့်ပြောလဲသိလား account တွေနဲ့ဗျာဘယ်သူကယောက်ျားမှမသိဘယ်သူကမိန်းမမှမသိကျွန်တော်ဝင်ဆဲနေလို့ကျွန်တော်အဲ့လိုပို့ချပါ account ဆိုတော့အဲ့လိုပို့လိုက်တာအဲ့ PDF ဟောသူဆဲတာညာပို့စိုးပတ်ဆက်တွေအဖေဆုံးလို့ငုံတဲ့ပုံအားစပြန်ထိုးဆဲတယ်ဗျာနော်တော့အမေကိုဆဲတယ်ဗျာခလေးကိုဆဲတယ်ဗျာပို့ဆိုပြန်အဲ့ဒီအချိန်မှာကျွန်တော်ဒါပြန်ဆဲလိုက်တဲ့ဟာကိုကြတော့ဒါအာမိန်ကလေးကိုအချိန်မလုပ်တဲ့အာဂျုံညာကောင်းတယ်ဗျာအခုသူတို့မတဲ့လို့ပြန်လုပ်တဲ့ဒါဘုံကြီးကိစ္စလို့ပါသူတို့မတဲ့လဲမတဲ့ဟောသူတို့ဒါဘုံကြီးကရမ်းဟိုဒါကဘာမှဒါမသိရင်ပဲဗျာဟိုတခြားနိုင်ငံမှာအကုန်လုံး raid အကုန်လုံးလုပ်ခဲတဲ့ရာဇဝတ်သားတွေတန်းအစိုးတယ်သူတို့မကျင်တဲ့လူတယောက်ဆိုသူတို့နဲ့ဘလောက်ပဲရင်းနှီးရင်းနှီးခဲ့ဘလောက်ပဲခင်ခဲ့သူတို့နဲ့ဘလောက်ပဲဟိုအကုသိုလ်လုပ်တွေလုပ်ခဲ့လုပ်ခဲ့အဲ့လိုမျိုးပြန်ချတယ်အဲ့လောက်တော့စီးမရှိဘာမှမရှိတဲ့အခွင့် KNU နာမည်နဲ့လူကန်ရယ်ဆိုတာလေအဲ့ကော်လမ်ကြီးမှာအထိုင်ချဖို့လုပ်နေရဲ့အချိန်မှာကျွန်တော်အမှန်တမ်းပြောလိုက်ရင်ပွန်အောင်ကျွန်တော်မသိဘူးပိုးပြူသားလည်းမသိဘူးဝိုင်းခင်ခင်လည်းမသိဘူးအဲ့ပိုးပြူသားဆိုဝိုင်းခင်ကိုသိရနော်ဖရိုက်ဒေးသိတယ်တည့်အချိန်မှာဘလို့လဲဆိုတော့အစင်းသားကြီးလေဗျာတော့ Friday အနေနဲ့ပြည့်ရဆိုဗိုလ်ချုပ်ကတီယူနီဖောင်းကိုနေသွားပေးလိုက်ကျွန်တော်မှတ်မှတ်ရကျွန်တော်ရှေ့မှာဗိုလ်ချုပ်ရှိကိုတော့ Friday ယူနီဖောင်းကိုပတ်စံလမ်းလှူတာဗိုလ်ချုပ်ကအဲ့ပတ်စံလှူတဲ့ဟာကိုယူပြီးရောကျွန်တော်အရှိမနေမဲ့သူဒီမျိုးထိုင်နေနဲ့အဲ့ကိုပလက်ကလန်ထိုင်မှာထိုင်နေသူဘောင်းမိတ်နေတဲ့သူထိုးထည့်ရောက်လိုက်အော်တော့ Friday ကြောင်းချောင်းလှူတယ်ကျွန်တော်ပြောတယ်ဟဲ့ငါတို့ကရောင်းလိုက်တာနောက်ဆုံးဒီမှာလက်နဲ့ပြန်မကင်ဖြစ်တော့ရင်ဒီ PDF တွေကိုငါတို့သူကိုပိုင်တနက်နေ့ရှင်ဟောပြန်အမ်းအမှာနော်အမ်းမှာမှာဟိုဘလို့တော့အမ်းအမ်းလဲဆိုတချို့အဲ့ PDF ထဲမှာလာလို့တဲ့လူတွေမှာလဲသူဆက်တော်ရ UG တွေရှိရ UG တွေရှိရအဲ့ UG တွေရှိတဲ့အတွက်အဲ့ UG တွေကနေပြီးတော့လက်နက်ဝယ်ပေးပါဆိုပြီးလှမ်းပို့လိုက်တယ်အဲ့ကလေးရှိကိုအဲ့ကလေးကလည်းသူ့လက်ထဲမှာမထားကြဘူးကိုကြီးရောက်တော့30 30ကိုကြီးတင်ပေးတာကိုရီးယားလည်းခုချုံမှနောက်ရှင်အဲ့ဆိုရင်တော့မင်းပစံ30 40ရှိရဆင်းရမှပြီးွားရင်မင်းပြန်ယူသွားအဲ့အချိန်မှာဟိုပြောမယ်ဆိုအဲ့ UG တစ်ဖွဲ့တစ်ဖွဲ့သူအဲ့ကလေးရဲ့အဖွဲ့ဖန်ခံလို့ရအောင်ပါပြောင်းမင်းအဖွဲဖန်ခံရလဲဒီဒီဆယ်မှာလက်မခံဘူးမင်းရမယ်ယူလိုက်မင်းမယ်ယူပြီးတော့မင်းတို့လူမင်းတို့အဲ့ထောင်ဝင်သာတွေ့တာတွေရောဘာရောပြင်ပြထွက်လာရင်မင်းစင်မင်းရှင်းဆိုပြီးကျွန်တော်ပေးတတ်တဲ့ကောင်မျိုးအဲ့ဒီအချိန်မှာဘယ်လိုပြင်လဲဆိုတော့ကျွန်တော်အဲ့ပနာထမှာကျွန်တော်တက်ကူသွားမယ်ဆိုပြီးသွားပြီးတော့ကျွန်တော်ပြန်ဝင်လာတဲ့အချိန်မှာဘရိတ်ရှူးက၄ဘိန်းလုံးပေါက်လာဘရိတ်ရှူးပေါက်သွားတာပေါက်တော့ကျွန်တော်ပြင်လို့ရစိတ်ညစ်ပြီးတော့အဲ့မှာကားပြင်တဲ့လူတွေကလာအရှိဘိန်းတွေဖြုတ်အဲ့ပုံတွေလည်းအကုန်လုံးရှိရဲအဲ့ဒါကိုဟိုပိုးပြူတန်းတို့နဲ့နောက်ထိုင်တဲ့ခင်တဲ့သူကပိုးပြူတန်းတို့ကမေးတယ်ဟိုအနော်လေးတဲ့ဘာလိုအပ်လဲဆိုတော့သူကဥမာကိုမြောက်ကားပြတ်နေရဲဆိုပြီးသူပြောလိုက်တယ်အဲ့ဒါလည်းကျွန်တော်မသိဘူးဟုတ်တယ်
နော်ဖရိုင်းလို့ပါတကုန်တိုက်ခိုက်တာအဲ့တော့ကျွန်တော်မသိဘူးသူကလူကန်နေမှကျွန်တော်မသိဘူးမသိပဲကျွန်တော်နေနေအချိန်မှာသူကဘာပြောလဲဆိုတော့ကိုကလည်းကားပြင်ကားရပြီတဲ့ပွန်ကလူပွန်ကမလူနေလေတို့ပွန်ဆိုတာပါလဲဆိုပိုးပြူတန်းတို့ဘာလို့မောက်ဝိုင်းခင်ခင်လို့ဆိုဩအဲ့ဒါပွန်လို့ခေါ်တာလားပေါ့နော်ဩအေးအေးပေါ့အဲ့ဒါပြီးရပြီးရောညနေလောက်ကြာကြအောင်ကျွန်တော်ကိုဖုန်းဆက်လာဖုန်းဆက်လာဖုန်းဆက်လာပါလဲဆိုကိုကလည်းကန်ဒီယိုနာမည်ပါနေလို့ပေါ့နော်အင်္ဂလိပ်လာပါလားမသိဘူးတရားရောဆက်လာလာပဲအဲ့တော့ကျွန်တော်ကြည့်လိုက်တော့ဟာဒါလူခန္ဓာက KNDO အနေနဲ့ဟိုပေးပါရယ်ဆိုပြီးပွန်ကတင်ထားတင်ထားတော့တော်တော်ဖိုင်းရောက်သွားပြောနေနင်တို့တေချာလောက်လားဒီမှာ KNDO နာမည်ကြီးပါနေတယ်ဟုတ်တယ်မဟိုဂျူးမဆိုင်နဲ့เนาะတော်သူပါပဲဝင်မှန်းမှန်ကျွန်တော် unfriend လဲလောက်ထားတယ်เนาะအဲ့တော့ပွန်နာမည်ဟိုပွန်နာမည်နဲ့အလူခန္ဓာ KNDO နာမည်ပါနေတယ်အဲ့ဒါနင်အစင်ပြည့်လားလားအဘာလို့အစင်မပြည့်ရမှာလဲတဲ့အဖူးကိုလည်း तू ဟိုဟိုဟိုတောက်လျှောက်ပေါ့เนาะ तू ဒီဟို uniform ကိစ္စတွေရောကြည်တွေရောသူအကုန်လုံးလှူပေးနေရပဲဒီဟိုလိုအပ်သမျှပေါ့နော်သူဟိုရိတ်ခါဆိုရဲရိတ်ခါသူလှူနေအခုလက်တည်ရဲ့ဘာဖြစ်လို့လဲဆိုတော့ဒီအဲ့တော့ PPR ဆိုတာဒီ KNDO အောက်မှာဝင်ပြီးတော့ KNDO အောက်က COC နဲ့ပဲသွားပါမယ်ဆိုပြီးတော့အကုန်လုံးအခုနဲ့ညှိနှိုင်းပြီးသွားပြီဆိုတော့ကျွန်တော်လည်းအာ okay ပေါ့ဒါဆိုရင်အခုနဲ့ညှိနှိုင်းပြီးသွားပြီ KNDO နာမည်ပါတော့ဒါအခုအတွက်သူရှင်းပြလိုက်မယ်ပေါ့ကျွန်တော်လည်းအဲ့တိုင်းမနေပြန်တာပြီးတော့မဖိုင်ရအိနေရ NG ကလူတချို့ပါပါတယ်မီဒီယာလားမသိတော့တက်တယ်တော့ကြောင့်ကျွန်တော်နဲ့မတူဘူးမဖိုင်ရကြတော့ဘယ်လိုလဲဆိုတော့ तू ဒီ NG ကပတ်သက်တဲ့လူချိုးလိုက်လဲ तू သိတယ်တော်ကျွန်တော်ကကြတော့ NG ကလူနဲ့တော်တော်များများကျွန်တော်မသိတာကျွန်တော်ဝေးပန်တယ်ဝေးပန်တယ်ဆိုခါကြရင်နောက်ဖိုင်ကျွန်တော်နဲ့စကားပြောတာအဆင်မပြေအများကြီးရှိတယ် तू က NG ဘက်ကလူနဲ့လည်းခင်းတယ်ဆိုတော့ကျွန်တော်ကလာလာပြီးတော့ပွားတယ်အများကြီးပဲလာလာကောတယ်အများကြီးပေါ့နော်ဒီကိစ္စဒီလိုမျိုးပြောอ่ะမပြောသင့်ဘူးပါညာဆိုပြီးသူပြောอ่ะညာကျွန်တော်ကကိုယ့်အောက်တီးတဲ့ဝေးပါဒါပေမဲ့ဖြစ်လဲပြရောနောက်ခိုင်းလေးကိုဝိုင်းမြေအတကုံဝိုင်းကြောအဲ့ဒီဘက်ကဟာလေကြီးပဲကောအဲ့တော့သူ့ကိုပြောတယ်နင့်ကပြောခဲ့တယ်ကန်နီယိုဆိုရဲ့နာမည်ပါတယ်ဟိုဘက်ကလည်းအဲ့လိုပြောတယ်အဲ့တော့ငါမတီးလိုက်ဘူးအဲ့တော့အဲ့အလှခံလို့ရဘယ်လောက်လဲ350သွားပေးလိုက်နေဘိုချိုနယ်လာမြောက်အဲ့350လည်းငါ့ကိုလာမပေးနဲ့ကန်နီယိုနာမည်ပါရဲ့အတွက်ဘိုချိုနယ်လာမြောက်ကိုပေးဆာရွက်ထုတ်ခိုင်းလိုက်ဆိုပြီးဆာရွက်ထုတ်ခိုင်းပြီးတော့ပွန်အောင်တာပြန်ပေးလိုက်ပွန်နေနဲ့လဲဒါ KNDO နာမည်ပါတယ်ဆိုတော့နေအနေနဲ့ငါပြောပြ PPF တီးတန်းနဲ့ဘယ်လူခံလဲရနေတာဘာလို့ KNDO နာမည်ပါလဲဆိုတော့စကားရများကောများပြီးတော့ Don Friday ရဲ့ညောင်းလေးကြတော်တော်သူလည်းအဲ့ချိန်တနာဖို့ကောင်းတယ်သူကဘယ်လိုလဲဆိုတော့ဒါကိုဘိုချုပ်တီးတယ်ဘိုချုပ်သူ့ကိုကာမာပဲလीကဲမာပဲလीဆိုပြီးတော့ဘိုချုပ်တမီးကဒီလိုလှုပ်လိုက်တာ KNDO နာမည်ပါသွားတယ်ဒါပေမဲ့တမီးကိုဒီလိုလှုပ်တာနော်ဘိုချုပ်တမီးကိုတိုက်ခိုက်နေတယ်နည်းနည်းကာပြီးပါအောင်ဘိုချုပ်ကဘာပြောရရလေးတဲ့အဲ့ဒါဆိုရင်အဲ့50အလူချူလိုက်တဲ့ပြီးတော့အကောင်ကြီးလမ်းပို့လာအော်လာပေါ်လာကျွန်တော်ဟဲလို့နင်တို့ကဘုကျော်ကရက်တရားမဟုတ်ဘူးလို့နင်တို့အကောင့်တော်လမ်းပေါ်နင်တို့လွှဲခိုင်းနေရတယ်။နင်ဘလောက်နင်တို့ကပြောတယ်။နင်အတကုံရက်တီကဲဘုကျုပ်ကနေကတိတိနေသွားသွားလူတယ်။အောက်ရှိရာဒီမှာရောင်းထားတဲ့အဲ့တနက်ဖိုးလေးတွေနင်ကြံတဲ့ဟာကိုနင်ထားပါဦး။နောက်ဒီဘက်မှာလက်နဲ့ပြန်ဝင်မဟုတ်ဘူးနင်အဲ့အောင်ခွဲခွဲပြီးနေလူ1000လူလိုက်3000လူလိုက်ဒီဘက်ကလည်းဟို2000လူလိုက်3000လူလိုက်နဲ့ဆိုတော့နင်အဲ့ပတ်စံနေအကုန်လုံးငွေကောင်းတွေကွဲကုန်ပြီ။ကျွန်တော်ပြောတယ်။ပြောတာရောအမမြောက်တော့ရမ်းယုံနေပြဘုကျုပ်ကိုကျွန်တော်တစ်ယုံကျွန်တော်ကတူကြီးလို့ဖြစ်တာဟုတ်တယ်သမီးလည်းတူတူစားတခါ foreigner လာကျွန်တော်နဲ့ဘာလိုက်တစ်ခုတည်းမှာတူတူစားကြရှိဒါပေမဲ့ no friday ကရမ်းလက်လွန်လာ तू ကဘလို့ပြောကရင်ချင်းချင်းလည်းဖြစ်တယ်ဗျာ तू လည်းကရင်ပဲဆိုအသက်ကုံယုံပြီးတူလာအဲ့ဒီချိန်မှာကြာဘုကျုပ်ကသူ့ဘက်ကမရက်တီတဲ့အပြင်ကိုအိတ်စာထုတ်တာကိုလည်း तू မသိပါဘူးပဲပြောတာဘာမှလည်းပြန်မကားပေးဘူးပတ်စံကြတော့350လုံးပြည့်ပြည့်ဝရှူသွားရယ်နော်အဲ့ပြီးတော့တင်ကားတဲ့အလှူခံပါရင်နေပါရယ်ဆိုပြီးတော့အစိုက်ခံရကျွန်တော်ထိုးကြခံရတော့ဖိုင်လေးပတ်စံရတာဘုချုံနေတာမြနောက်ပြီးတော့ထပ်ပြီးတော့ထိုးကြခံဆဲခံရတာပွန့်အဲ့အွန်လိုင်းကြီးအနောက်မှာသူတို့ကအဖွဲလိုက်လို့ဘယ်ချိန်မှမြအောင်ဘလို့လောက်ကြမယ်တိုင်မင်ကြာစဉ်းစားကြရွှေမိုးဗျာနော်အဲ့တော့ကဟိုထားလိုက်ပါဦးကျွန်တော်မကျင်တဲ့အမျိုးသမီးတယောက်ရှိတယ်သူလည်းပါရင်လည်းပါဘာဖြစ်လဲ UNG ဘက်ကငွေ2000ပတ်လူတာဦးအဲ့ကြိမ်လာတယ်ကျွန်တော်အပြောင်ရှင်းဖို့စူးစမ်းနေတာအဲ့တော့ကျွန်တော်ဒါရှင်းရှင်းလေးပဲဘယ်နှစ်ယောက်ပဲသူအနောက်မှာတိုင်မယ်တိုင်မယ်ကျွန်တော်တတ်ချင်တဲ့စိတ်စေတနာကတော့တူတူပဲကျွန်တော်ပြောတာဟုတ်လားအခုချိန်ကျမှ तू တတ်ချင်တာကိုတတ်ချင်တာမလုံးနဲ့ခင်ဗျားတို့အဲ့ချိန်ကချုပ်ကိုတတ်ချင်တာတူတူပဲယောက်3ယောက်အတန်ဖိုင်လဲကျွန်တော်မှာရှိရယ်ကောလုံး3ယောက်ခင်ဗျားတို့အဲ့ချိန်မှာတော့ပြီးတော့ကျွန်တော်ပြီးခဲ့ရက်ကပြောတယ်ဒါတော့ကျွန်တော်ဘာမှအသိပြောပြောစရာမရှိဘူး။အဲ့ဒီအချိန်မှာကျွန်တော်မနက်ကမုံမုံထဆဲတယ်။အော်ဒီကြက်မ
စောက်ပေါ်မှာနေအဲ့လောက်စားရှိနေနေဆင်းလာပဲနေအော်စီကနေလီလာစကားတွေပြောနေတယ်နေရောက်ကြောင်ဖော်ရင်တာပါခေါ်ခဲ့နော်နေကပေါ်တယ်အခုမှပြောအခုမှနေကိုဆဲတာစောက်ပေါ်မှာနော်နေဟိုဖားတယ်လောက်ပဲရှိရဲ့စောက်ဆင်းနဲ့တော်လိုင်းရုံဝင်ပြီးနေဘိုတာဘောကိုဆဲလိုက်နော်ဘိုဘက်ဟိုတစ်ခေါက်ကဂျက်စတစ်ဟိုစိုးကြောင်နေဆဲတယ်ဟမ်နောက်တစ်ခေါက်ကြောင်ဝယ်ဆေးဝါးလဲနေဆဲတယ်ခုခုလေးရဲဘာပိုင်ဆိုပြီးဘုံညွန့်နေတာရောက်အောင်နာမည်တက်ပြီးတော့နေရင်သိရအကုန်လုံးပြောတာအကုန်ဆဲခံရင်းကြောင့်နေစဉ်းစားကြည့်နေလုံးလိုက်တဲ့စောက်ပြတ်တာကြောင့်ငါတို့မှအကုန်လုံးကောလံပြီးအကုန်လုံးဝင်နေပြီးတော့စကားစတက်လာမဲ့လမ်းကိုတိုက်မဲ့တက်တက်ပြတ်သွားတာအဲ့တိုက်မဲ့တက်တက်ပြတ်သွားတာကဘလောက်လူကွဲသွားလဲဆိုတော့နော်နေပြီးတော့ PDF ဖတ်ကိုအဲ့ကျွန်တော်ရှိရကလေးတွေတော်တော်များများထွက်သွားတယ်ညီရေပေါ့ကျွန်တော်ညီရေအချို့လူတွေကအခုမဲဆောက်မှာပဲနေလိုက်တော့လေတော်လိုင်းအင်အားစုကွဲသွားတာနေရာမှာဒလန်ဆက်ဟောအဲ့ဒီချိန်တော့အဲ့တော့အောက်တန်းသားလောက်တာရပါလာမပြောနေအောက်တန်းသားမှာငါအဲ့တော့နေကတခေါက်မှမဆဲဘူးငါအခုမှဆဲတာစောက်ပေါင်းမှာနော်လိုင်းမှာတော့ဟိုကြီးလိုက်ရုပ်လေးရောသနာကမားနဲ့စောက်ချင်းရတကယ်ဟိုဖာဆုံးမှာစောက်ချင်းဟောလာမပြောနဲ့နေတို့စောက်တစ်ခွက်လုံးတတိရှိစားရှိရကောင်လာဒါနေတို့ငါစိန်ခေါ်တာလားနော်နင်တို့ကပေါ်တင်စိန်ခေါ်ပြီးနေငါ့ကိုနင်တို့မတွေ့ရဲဘူးမလားလာရင်ဟိုကလေးပတ်ဆောင်လိုက်ဒီလေးပတ်ဆောင်လိုက်ထွက်ပြေးနေရအမဲဆောင်ကငါပေါ်တင်မဲ့သွားနေအကုန်လုံးနေရနေရနဲ့ဖာဆုံးမနင်ကောင်ဆဲကျင်တာနော်ပြီးတော့ခဏနေအောင်ဘုန်းကြီးကြောင်ပြောပြမယ်ခဏဘုန်းကြောင်မပြောရင်ပြန်ဆဲလိုက်အောင်မယ်နော်နင်ငါ့ကိုအဲ့ live မှာဟိုပုတ်ဒီပုံမလို့နင်တကယ်ပုတ်ချင်ရင်နင်လာခဲ့မဲဆောင်နော်ညအောင်နေကလာပုတ်ပြီးကိုတိုင်းကိုလာလိုင်းမော့မှာမပုတ်နဲ့ဖီးမလာအောင်လိုင်းမော့မှာပုတ်ရင်နင်တကယ်ပုတ်ပေးချင်လဲဆောက်လာခဲ့နင်မေကြီးပါခေါ်လာခဲ့နင်တယောက်တည်းမဟုတ်ဝိုင်းပုတ်ငါ့ကိုလာဆောက်ပေါ်မှာကြိတ်မှာနင်ကိုနော်နင်ကောင်မျိုးကအဲ့ဟိုဒေါ်ကြီးတွေပါအကုန်လုံးအဲ့လိုကြိတ်ပေးလိုက်မယ်ဆောက်ပေါ်မှာဇာတနာမဟိုနွားချားတာလဲကောင်းပါလိုက်ဖင်ရားနဲ့နင်လိုကောင်းပါเนี่ยมันเลอะอู้สัวงาหัวเนี่ยไม่ตันลงไม่เลอะล่ะดีล่ะไม่ပြောดีล่ะเนาะพินเมียเนี่ยมุมๆนี่ซ้าชินนี่ล่ะแกออซีอ่ะพินยามนี่แหละนี่ชู้ยีเราตอกพี่รอนี่ชื่อมาสิดไตแค่เนี่ยหมดสิดไตแค่เนี่ยหาดิอกลงโหนี่ซีโอซีนี่ประเสริฐซีโอซีออกยอดดีล่ะมุมๆพาซ้อมมานี่เหรอคู่มาญาติออกเซ่ล่ะญาติออกเซ่แล้วไอ้โหลแท้เซ่ล่ะเนาะดูជីไล่တော့โหပြော့တော့ပြော့တော့နဲ့ချက်စာလည်းမရှိဘူးနဲ့ချက်စာလည်းမရှိဘူး။ဖင်လာရားနဲ့နေအဲ့အကုန်လုံးလိုက်ပြီးပြောလို့ရမှာနေစောက်ဆံကိုမျိုးဆို့နေတဲ့ကရင်တစုပဲနေပြောလို့ရမယ်။ကရင်အကုန်လုံးသွားပြီးတော့ COC နေ COD အောက်ကဟာသွားပြောလို့မရအောင်စောက်ဆံမှတ်တဲ့ကရင်လောက်ကိုပဲနေစီလုံးလို့ရမယ်။နော်စောက်ဆံမှတ်တဲ့ကရင်လောက်ကိုပဲနေပတ်စံပေးပြီးတော့နေသဘောကြအောက်ကနေပြီးတော့နေဟိုအောင်ရအောင်လို့နေလှုပ်လို့ရမယ်ကျန်တဲ့အရင်အကုန်လုံးကသူ့အတူလက်နက်ကန်ပြီးတိုက်နေတဲ့ဟာတွေအကုန်လုံးနေစောက်ဆံပေးတဲ့ဘယ်သူမှလိုက်မလုပ်ဘူးနေကိုလိုတဲ့အချိန်လောက်ပဲအေး तू ပေးနေရဲ့ဒီလောက်ပဲမပြောပါဘူးလေဆိုရတာနေဆင်းလာကြည့်လိုက်နေစားရှိနေပြောတဲ့ငါတို့ဟိုကင်းရင်နေမိကဲအိတ်ကင်းနေမြင်နေပြန်ပြီးတော့ခြေောက်လာပြန်ချနေနဲ့မြောင်နေချလို့ရတာနေကိုကင်းနေမြင်တော့ငါသွာလာနေရနေငါလိုမျိုးနေသွာလာရဲလားပရိယာချက်ခံကောင်းချက်မဟုတ်နင်းသွားလာရင်အဲ့တော့နင်းငါအတူတူပဲမယ်နင်းသားရှိရင်နင်းဆင်းလာခဲ့နင်းအော်စီရနင်းလာခဲ့မဲဆောက်ကနေလာညောင်နင်းလည်းကင်တော့လဲဝင်ငါလည်းကင်တော့အတူတူပဲမယ်ဆောက်ကောင်မဖင်လာရားနဲ့ငါအခုငါပြောနေရနော်ငါဖြစ်ချောင်းကုန်စေကုန်လုံးငါဒီလေးပြောနေနင်းအဲ့တော့ငါမဆဲတာဘူးနင်းအဲ့အနောက်ကနင်းကိုကွန်ထရိုးနေဦးကျော်သူနဲ့အဆန်ကစကားပြောရင်နင်တို့အဆင်ပြေပါစေဆိုရင်ငါညီပေးရတော့အတူကြီးဆဲသွားတယ်ဒါပေမဲ့ကက်ထားလိုက်ပါတော့မမို့တော့ဘာမလုပ်ပါနဲ့အယုံကြီးကိုလည်းမဝေပါပါနဲ့ကိုစီးဆိုပြီးတော့ငါ့ကိုအောက်စကမ်းမှာတေချာမမရပြောတော့ငါကြည့်တာတော်လိုင်းကိုကြည့်တာငါ့ကိုဆဲရင်လည်းဆဲပါစေလာလူဝိုင်းရင်လည်းပြီးပါစေဆိုရယ်စိတ်ကငါမှရှိရငါမပြောဘူးအဲ့ချင်တော့ဒါပေမဲ့ငါ့ကိုအပီးလောက်တာနော်အေးနင်းအပီးလောက်တဲ့ခေါင်က
အဲ့ချိန်မှာငါ့ကိုပြစ်တတ်ဖို့နင်တို့ကြံနေတဲ့အချိန်မှာဆိုင်ကယ်တစ်စီးနဲ့အိတ်အုပ်ကကြီးကိုငါပတ်နေတာတည့်ရဲလားမေးလိုက်အဲ့တော့အမှန်တရားကိုဘယ်ကောင်းမှလာပြီးတော့လက်လွတ်စရာမပြည့်ငါသာအိတ်နေမြေမှာတည်သွားခဲ့သည်ရှိတော့အရင်မဲကြီးအကြည့်ရတယ်မင်းတို့တတ်တလုံးခေါင်းထဲမှာမင်းတို့ဝင်နေမှာဖာတယ်မရဲ့ပြီးတော့ဟိုရွှေမိုးအနောက်ကနေပြီးတော့နင်းကိုယ်တိုင်ငါ့ကိုထွက်မလို့ရွှေမိုးငါ့ကိုဘလော့ထားတယ်ဒီကောင်နော်နမ်မုံမုံအရှင်တော့ငါ့ကိုဘလော့ထားတယ်ဒီကောင်ချို့ Telegram မှာပါငါ့ကိုဘန်းထားတာမင်းတို့ဆဲရတော့ငါပို့ဆဲတယ်လို့ဘန်းတာဘန်းတာတဲ့ခံရတဲ့ကောင်ထဲမှာငါပါတယ်သူဆောင်းဝဲကြောက်တယ်လေတော့ပေါ့မနင်းကပြောပြီးသားနင်းကပေါ်တဲ့စိတ်ကောနင်းအော်စီရရဲ့ဆဲလာခဲ့အဲ့ကိရင်နယ်မျိုးနင်းငါရဲ့အတူတူဝင်မယ်နင်ခေါင်းပြောင်တာငါခေါင်းပြောင်တာနင်စိန်ခေါ်လိုက်နင်ငါပြန်စိန်ခေါ်နော်နင်ကင်ရင်အိတ်ကင်ရင်လည်းမင်းငါ့ကိုတူတူဝင်မယ်ပြန်ပြီးတော့ငါမှန်လားနင်အမှားလားမှန်လားနော်ဖာတယ်မဖင်ရားနဲ့ငါနင်ကိုပေါ်တင်စိန်ခေါ်နင်လာခဲ့တော့နင်လိုမျိုးငါခြေောက်တင်လည်းမပုတ်ဘူးခွာလည်းမပုတ်ဘူးငါစကားမြန်မှပြောအဲ့လိုမျိုးငါမပုတ်တော့ငါချင်းမှနေလာပို့ရင်တော့ဖြီးပေးလိုက်မယ်နင်တို့တခါလေpublic မှာပါ agent ဖြစ်သွားမယ်နော်အခုလုံးနေစကားစကားကိုတော်လန်နေတပါတီအာဏာရရင်မဟုတ်နည်းနေ NUG ကိုနည်းနေ NUG ကိုမားချင် NUG ကောင်တွေဟာကိုစုတ်ချင်နည်းနေသွားစုတ်အကုန်လုံးသူများတွေနင်းလိုမျိုးဘောရက်တာတို့စုတ်တာတို့မလုံးနိုင်လို့ဘိုက်ဘတ်ဆဲမနေနဲ့နင်းကောင်ကိုထုနေအောင်လဲပရိယာချက်မလောက်အကောင့်ငါအားရပြီးတော့ live ထူအောင်ငါစောက်ဆဲအဲ့လောက်မနေနော်နင်းတို့လည်းငါပြန်ပြောမယ်ဆိုရင်နင်းမှလည်းမေဂျာဘာမှမရှိဘူးနင်းဆဲတိုင်းနဲ့တက်လာတာဘာမေဂျာဘာမှမရှိဘူးအတန်းပညာအောင်ဘယ်လိုမှရှိတဲ့ဟိုကောင်မမှန်းမသိဘူးအဲ့တော့ဂျုံလေးရဲ့ချုံနှာဖိုးတတိုင်းအားပေးလို့အာမမမမမဆိုပြီးတက်လာတာအဲ့လီးလောက်ရမှာငါနင်းငါလိုမျိုးလက်နက်ကင်တော်လိုက်နင်းလောက်ဘူးလားဟမ်နင်းဆောင်မျိုးတဲမှာဘယ်နှယောက်ရှိတော့ဖေလိုမဆဲလိုက်ပြီငါကဲထပ်ပြောမယ်နေဘုန်းကြီးရောက်မပြောခင်ကပ္ပိယလောက်ခဲ့တဲ့ဟာတခုပြောပြရမယ်ဒါတသက်ပြောပြဘုန်းကြီး